မနေ့တော့ကျမတို့ကလေးပါเนาะကလေးပါသင်ပြီးသွားပြီတန်ဝတ္တကက်ကေတန်ဝတ္တထာယီကက်ကေဝိဝတ္တကက်ကေဝိဝတ္တအတန်နည်းနည်းလေးတိုးမှာ follow အရင်မြင်တယ်တန်ဝတ္တကက်ကကဘာပြက်စေเนาะပြက်ပြီးတော့တည်နေတာကတန်ဝတ္တထာယီကက်ဖြစ်တာကဝိဝတ္တဖြစ်ပြီးတည်နေတာကဝိဝတ္တထာယီကအဲ့ဒီဟာဒီအတင်ချေရကကြီးလေးကပဲအဲ့ဒီအတင်ချေရကကြီးလေးကမှာတကက်တကက်မှာအန္တရာကက်ပေါင်း64ကက်အန္တရာကက်ဆိုတာဘာလဲဆိုတော့တက်ကက်စုတ်ကက်တစုံတက်ကက်ဆိုတာဘာလဲဆိုရင်10နှစ်တန်းကနေအတင်ချေအတင်ချေကနေ10နှစ်တန်းအဲ့ဒါဒီတက်ကက်မဟုတ်လေအတင်10နှစ်တန်းကနေအတင်ချေအာယုကက်ဒီတက်ကက်ဟုတ်ပြီနော်အတင်ခြေကနေ10နှစ်ထိပြန်လျှောသွားတာကစုတ်ကက်အာယုကက်တက်ကက်အာယုကက်စုတ်ကက်အာယုကက်တက်ကက်စုတ်ကက်အာယုကက်တစုံကြာမှာအန္တရာကက်တကက်အန္တရာကက်ပေါင်း64ကက်သည်တန်ဝတ္တဆိုရဲကဘာပြည့်စေတန်ဝတ္တကဘာပြည့်စေတန်ဝတ္တအတင်ခြေရကက်ဒီလေအန္တရာကက်64ကက်ကဘာပြက်ပြီးတည်နေစေတန်ဝတ္တထာယီလေအန္တရာကက်64ကက်ဖြစ်တဲ့ဝိဝတ္တထာယီဝိဝတ္တဖြစ်စေဝိဝတ္တဝိဝတ္တကက်ကလေအန္တရာကက်64ကက်ဖြစ်ပြီးတည်နေစေဒီလေအန္တရာကက်64ကက်ဆိုရင်အတင်ချေရကက်ကြီး၄ခုမှာအခုလက်ရှိကျမတို့အနေထားကဘာကြီးသည်ဖြစ်ပြီးတော့တည်နေစေလို့သိနေရမယ်ဟုတ်ပြီနော်ဖြစ်ပြီးတည်နေစေအဲ့တော့ဒီဖြစ်ပြီးတည်နေတဲ့ဝိဝတ္တထာယီပြီးအန္တရာကက်64ကက်တကယ်ပြည့်သွားတာနဲ့တပြိုင်နဲ့ကဘာပြက်တာပြန်လာတော့မယ်ဟုတ်ပြီနော်ကဘာပြက်မယ်ပြက်ရင်လေကဘာပြက်နေတဲ့ကာလာကြီးသည်အန္တရာကက်64ကက်ကြီးတော်ကြာမှာဆိုတော့ပြက်နေတဲ့အချိန်ကြီးလဲအကြကြီးပဲပြက်ပြီးတော့တည်နေမယ်ဟလာဟင်းလေးမြင်ကြီးအတိုင်းမိနဲ့ပြက်တဲ့ကဘာဆိုရင်လေပုံမိမ့်မှန်နေအကုန်လောင်သွားလိုက်တာပထမဆန်သုံးမုံထိလောင်သွားမယ်အဲ့ဒီအထီလေဟင်းလေးမြင်ကြီးမိလောင်ချင်းကြီးကြံနေခဲ့တဲ့အထီလေအန္တရာကက်64ကက်ပဲတခါရေနဲ့ဖြစ်တဲ့ကဘာလေနဲ့ဖြစ်တဲ့ကဘာတွေလည်းဒီတိုင်းပဲဒါကြောင့်ပြက်ပြီးတည်နေစေတန်ဝတ္တထာယီအတင်ချေရကက်လေအန္တရာကက်64ကက်ဆိုတာမြင်ထားရမယ်ပြီးတော့မှဘယ်ရမဆိုဟလာဖြစ်တာလည်းမမြဲဘူးဖြစ်ပြီးပြက်မယ်ပြက်ပြီးရင်လည်းပြန်ဖြစ်ကြမှာပဲပြက်ပြီးတော့ပြန်ဖြစ်တဲ့အခါကျလည်းဖြစ်စဲကာလကဘာကြီး30ဘုံမှာဟလာမီးနဲ့ပြက်တဲ့ကဘာဆိုပထမဆန်3ဘုံဒီအကုန်လုံးပါသွားမှာအဲ့တော့ပထမဆန်3ဘုံကနေပြီးတော့မှပြန်ပြီးတော့နောက်ဆုံးငရဲကြီးရှစ်ထက်အထိပြန်ပေါ်လာဖို့ဆိုလို့ရှိရင်လည်းအန္တရာကက်64ကက်ပဲပြီးတော့ဖြစ်ပြီးသွားပြီဖြစ်ပြီးတည်နေစေခုဝိဝတ္တထာယီဆို31ဘုံအကုန်စုံပြီးတော့တတ္တဝါတွေလည်းသူကုတုကံအကုတုကံပေါ်မူတည်ပြီးတော့ဒုက္ခတိသုခတိဘုံကြီးရောက်သွားမှလည်းအန္တရာကက်64ကက်အခုလက်ရှိအချိန်မှာအန္တရာကက်7ကက်ထဲရောက်နေတယ်ဟုတ်လားမပြည့်သေးဘူးเนาะ7ကက်ရဲ့အတင်ခြေကနေ10နှစ်တန်းစုတ်လာတဲ့စုတ်ကက်ထဲမှာရောက်နေတာစုတ်ကက်ထဲမှာမှာအခုမြတ်စွာဘုရားရှိစေမှာဂေါရမမြတ်စွာဘုရားပွင့်တဲ့အချိန်မှာတရားတန်းဖြစ်တဲ့အတွက်အခုတရားမှာအနှစ်တရားအနှစ်တရားပြည်တိုင်းတနှစ်ရောတနှစ်ရောနဲ့ဆိုမြတ်စွာဘုရားလွန်တော်မူသွားတာပြိဋိဘံဆန်တော်မူသွားတာနှစ်ပေါင်း2562နှစ်ထဲရောက်သွားအခု63နဲ့ဝင်သွားပြီဟုတ်ပြီနော်အဲ့ဒီ63ကနောက်နှစ်လာမယ့်ကဆုံလာပြည့်ကျရင်63ပြည့်မှာပဲဒါတည်ရမယ်ဒါကြောင့်သာသနာတော်နှစ်လို့သတ်မှတ်တာဒီဖျားရှင်ပြိဋိဘံဆန်ပြီးအချိန်ကသတ်မှတ်တာသာသနာဆိုတာဖျားဆုံးမှာပဲဖျားရှင်ပြိဋိဘံဆန်ပြီးတဲ့အချိန်ကဘုရားရှိခိုးပြိဋိဘံဆန်တဲ့နေ့ဒီကဆုံးလာပြီနေ့ကဆုံးလာပြီနေ့ဒီကျမတို့ဘုရားရှင်တိုင်းဘုရားရှင်တိုင်းနဲ့ပတ်သက်တဲ့ထူးခြားတဲ့နေ့ဘုရားဆုစပန်ဆင်တာလဲကဆုံးလာပြီဖွားမြင်တော်မူတာလဲကဆုံးလာပြီဘုရားဖြစ်တော်မူတာလဲကဆုံးလာပြီပြိဋိဘံဆန်သွားတာလဲကဆုံးလာပြီဒါကြောင့်စူဖွားပွင့်ဆန်အီလေးဒန်မှတ်ရန်ကဆုံးလာဆိုမှတ်ထားရတယ်နော်ဒါဖျားရှင်တိုင်းဒီဒီနေ့ဒီမှာပဲထူးခြားဖြစ်စဉ်တွေရှိကြတယ်ဆိုတာသိထားရမယ်ဒါကြောင့်ပြိဋိဘံဆန်တဲ့အချိန်မှာတတိထကြည့်မွေးတာလဲကဆုံလားဖြစ်ပြိဋိဘံဆန်တာလဲကဆုံလားဖြစ်နော်ဟုတ်တယ်နော်ဒါလေးမြင်ရမယ်နောက်ကဖျားပြေကိုရောက်ရှိသွားတယ်ဆိုတာယဟန္တာဖြစ်သွားတာပေါ့နော်အဲ့ဒါတေခြင်းဆုံးသွားပြီ
nong tapan pe saya ma si do de a ra le ka song na bi le phaya ni tatawa dai pritan ni o na de ma lut ya lut chang taya ri so de tissa le ba taya o ti da le ka song na bi le ti bi de ka mi mi ti de lo tatawa long ti saya me lo taya u sa ho de a chain ga ro wa su la bi phit twa bi a ra myu thu cha phit sin ni a mya ji so ro chuma lo buddha ba da win tu do sin ni a ni ne ka အမေဗုဒ္ဓဘာသာအဖေဗုဒ္ဓဘာသာဖိုးဘွားဗုဒ္ဓဘာသာမဟုတ်လို့ကိုယ်ခွေတဲ့ဘာသာဗုဒ္ဓဘာသာလို့ခံယူထားရင်အဲ့ဒါမီယိုဖလာစစ်စစ်ပဲဖြစ်အောင်ပါကိုကိုယ်ခွေနေတဲ့ဖခင်ဖခင်ဆိုရင်လေပုံတော်ပဲကျမတို့ကမြင်တယ်ဖခင်ရဲ့အကြောင်းလည်းမသိဂုံတော်ထိလည်းမရဘူးဆိုရင်အဲ့ဒါဆိုရင်ပညာဗုဒ္ဓဘာသာဝင်ဖြစ်ကျမတို့ကပုံတော်သည်ရုပ်ပွားစင်းတို့တော်ဆိုတာအမှတ်ရစေဖို့ပဲအဲ့ပုံတော်ကနေကျေးဇူးတော်ထိမြင်ရမယ်ဂုံတော်တွေထိမြင်မှအဲ့ဒါကျမတို့ကမြင်နဲ့ရှင်နဲ့နောက်ဆိုသင်ရတော့မယ်ညာနာတံပြုတ်ကုတုဖြစ်တော့မှာဟုတ်ပြီနော်ညာနဲ့မရှင်ညာနာဝေပြုတ်ကုတုတွေဖြစ်မှာပဲအဲ့ဒါတွေကစဉ်းစားသိဖို့ကကိုမသိသေးရင်မသိသေးတာဘာလို့လဲဆိုတော့မလေ့လာလို့မသိယူလို့ပေါ့ဒါကြောင့်သိအောင်လေ့လာသင်ယူရလိမ့်မယ်အခြေခံလေးတွေကနေစဉ်းစားသိပြီးတော့မှတဆင့်တဆင့်တဆင့်ကိုတက်သွားရင်ကိုကတဖြည်းဖြည်းချင်းဟလာမြင့်တဲ့နေရာရောက်လာမှာပဲနေမို့ဆိုရင်ထုံရင်ထုံရင်ပဲသာသနာဆိုတဲ့ဖရားဆုံးမနဲ့ဆုံးမိပါရဲ့နဲ့ဖရားဆုံးမကိုမတိသွားရင်ကျမတို့အလကားပဲဒါကြောင့်ဖရားဆုံးမကိုသာသနာလို့ခေါ်တဲ့အတွေ့ဖရားရှင်ပြိနိဗ္ဗာန်ဆန်တဲ့အချိန်မှာဖရားရှင်ဟောခဲ့သမျှသောဓမ္မခန္ဓာပေါင်း 14,000 ဝိနိတုဒ္ဓံအဘိဓမ္မာဗိတက္ကသုံးပုံကိုတန်ဃာဖရားရှင်ရဲ့တပည့်သားတန်ဃာတော်တွေစုပေါင်းပြီးတော့ရွတ်ဆိုတယ်အဲ့ဒါတန်ဆိုတာစုပေါင်း၍ဂါယနာဆိုတာရွတ်ဆိုကြတာဂါယနာဂန်းငယ်နဲ့ရေးရတယ်ဂါကြီးနဲ့မဟုတ်အဲ့တော့တန်စုပေါင်း၍ဂါယနာရွတ်ဆိုကြတယ်ဆိုနှုတ်နယ်ပဲเนาะအလုံးမှတ်တမ်းနေတင်ရတယ်အဲ့ဒါကိုပထမသင်္ဃာယနာလို့ဆိုအဲ့ဒီအချိန်မှာသာသနာနှစ်တစ်နှစ်လို့စသတ်မှတ်တာဒါကြောင့်သာသနာနှစ်တစ်နှစ်တစ်နှစ်ဆိုတာဖယားရှင်လွန်တော်မှုတဲ့အချိန်ကဆုံလာပြည့်ကစတာဖြစ်တဲ့အတွေ့ကဆုံလာပြည့်နေ့ရောက်တိုင်းရောက်တိုင်းသာသနာနှစ်တစ်နှစ်တစ်နှစ်ပြည့်တယ်လို့သိရမှာနားလေတယ်เนาะခုသာသနာတော်နှစ် 2562 ပြည့်သွားပြီကို63နဲ့ရောက်သွားပြီဆိုရင်ဖရာရှင်ပြိနိဗ္ဗာန်စံတော်မှုခဲ့တာနှစ်ပေါင်း2562ပြည့်သွားပြီလို့သိရမှာဟုတ်ပြီနော်အဲ့တော့အစုတ်ကတ်ကာလမှာဖရာရှင်တို့မိသည်စုတ်ကတ်မှာသာပွင့်လေထုံးစံရှိတဲ့အတွက်စုတ်ကတ်ကာလရဲ့တသိန်းတန်းကစပြီးတော့ဖရာပွင့်လို့ရတယ်တသိန်းတန်းနဲ့ဘလောက်ကြားလဲဆိုတရာတန်းကြားမှာပဲပွင့်လို့ရတယ်သိန်းတန်းအထက်မှာလည်းမပွင့်ဘူး။ရာတန်းအောက်လည်းမပွင့်ဘူး။သိန်းတန်းအထက်ဘာကြောင့်မပွင့်လဲလို့ပြောရင်သိန်းတန်းအထက်ဆိုရင်ဟာလားတောင်းတန်းသိန်းတန်းဆိုရင်ဟာလားတန်းတန်းနေကြေတန်းနေနောက်ဆုံးအတင်ခြေတိရှိသွားမှာပေါ့။အဲ့ဒီအချိန်မှာကုသိုလ်ကောင်းမှုတွေအများကြီးရင်တက်တန်းနေရှည်ကြတယ်။အဲ့ဒီအချိန်မှာတက်တန်းရှည်တဲ့အတွက်တော်တော်နဲ့အိုရာလည်းမမြင်ရအောင်တော်တော်နဲ့နာရာလည်းမမြင်ရအောင်သိတယ်ဆိုတာလည်းသိမသိတာကြောင့်ဒါကြောင့်အဲ့ဒီအချိန်ကြမှာတတဝါတွေတရားရတယ်ဆိုတာအိုခြင်းနာခြင်းသိခြင်းဆိုတာတွေမြင်မှတန်ဝေကရကြတယ်။တန်ဝေကရမှမအိုမနာမသိရလွတ်ရအောင်ရှာကြတယ်။ဒါကြောင့်စင်းရဲလေးလေးတန်ဝေရရเนาะတန်ဝေရလေးလေးတရားရှာလေးလေးတရားကရှာမှလည်းတန်တရားကလွတ်တာမဟုတ်ဘူးလား။အဲ့တော့အဲ့ဒီအချိန်တွေကြလို့ရှင်အိုခြင်းနာခြင်းသိခြင်းသွားဟောရင်ယုံတန်းစကားလို့ထင်ပြီးတော့တရားမကျင့်ကြတဲ့အတွက်ဖရားရဲ့စကားလည်းတက်ဝင်မှာမဟုတ်တဲ့အတွက်သိနှံအထက်မှာဘရောမှာမပွင့်ရာတန်းအောက်အခုဆိုရာတန်းအောက်အခုရာတန်းအောက်မှာဆိုရင်အိုရာဆိုတာစမ်းမှမစမ်းတာလေကျမတို့အဖိုးဖွားတွေလက်ထက်ကတရားတန်းပြည့်ကြသေးတယ်เนาะကျမတို့အဖိုးဖွားတွေမိကြမိခဲ့ကြတယ်အဲ့ဒီဖိုးဖွားတွေဆိုရင်တေရဆိုတာတို့အင်မတန်ကိုလေအမင်္ဂလာလို့တို့ကယူဆတာဟုတ်လားဒီလမ်းထဲမှာဆိုရင်လေပေတယ်ဆိုတာတိတ်မရှိဘူးလေအဲ့တော့တရင်ကပေတယ်ဆိုခုခေတ်လို့တေတာမများကြတဲ့အတွက်ရင်ခွဲတိုက်တို့နော်အေးတိုက်တို့ဘာလို့ပတ်ပို့တာဘာမှရှိဘူးကိုယ်အိမ်မှာပဲနေမကောင်းဖြစ်ကြတယ်ကိုယ်အိမ်မှာပဲတေကြတာများတယ်လေတေပြီဆိုရင်အိမ်ထဲမှာပြင်ချင်းပြင်မပြင်ရင်အိမ်အပြင်မှာပဲပြင်ကြတာများတယ်ဟုတ်တယ်အဲ့တော့အိမ်တိတ်အိမ်မှာကျတော့အဖွားတော်မှာအဖွားအရင်မဟုတ်တော့လေအဖွားလေးလို့ခေါ်ရမှာပေါ့เนาะအဖွားရဲ့ညီမအဲ့ဒီအဖွားကမန္တလေးကနေလာလေတယ်လာလေတဲ့အချိန်ကြတဲ့အခါကျတော့ကျမတို့လမ်းမှာအဲ့ဒီတဲ့အိမ်ကနာရေးကြုံတယ်အပြင်မှာတော့ထွက်ထားတာမဟုတ်ပါဘူးအိမ်မှာနာရေးကြုံတော့အပြင်မှာတော့ဟာလာဧခံဘူဘာညာတွေထားထားတာအဲ့ဒါကိုသူလမ်းနဲ့ဝင်လာတယ်နဲ့မြင်လာနဲ့သူကတတ်သွားလိုက်တာဟ
ပေါ်ဝေးရနေဟိုဘယ်လမ်းနေရနေပတ်ပြီးတော့မှဒီဘက်ကိုပြန်ဝင်တယ်ဒါဆိုသူအဲ့ဒါကိုမြင်တာနမိတ်မကောင်းဘူးလို့သူတို့ယူဆတယ်ခြင်းနဲ့ပတ်တဲ့ရင်လည်းအရန်တုံလို့တယ်နော်အဲ့တော့ရှင်းတော့ဆိုရင်အတုပါတွေပါတွေပို့ပြီးဆိုရင်ပြန်လာတာနဲ့အဲ့ဒီအဝတ်အစားတွေကိုဟာလာလဲလိုက်ပြီးရင်ဖြစ်နိုင်လို့တော့ပြကြသေးတယ်နောက်ပိုင်းကျတော့လဲလိုက်တပြီးရင်ကောင်းလျှော့ပါကြတယ်လို့နေအခ
တဲ့အခါပိုလာပါဆန်းလို့လေရှင်းတော့ဟာဆိုရင်သပင်တချောင်းဖြူရင်တောင်မှတိမင်းအလံစိုက်ချေဖို့ဆိုပြီးတော့တောထွက်ကြတာဟုတ်လားအခုဆိုရင်တကောင်းလုံးဖြူနေလေတိမင်းအလံမစိုက်ဘဲနဲ့ဘာလို့တိမင်းအလံစိုက်တယ်လို့မထင်ဘဲနဲ့စေးဆိုးကြပါကြနဲ့ဟုတ်တယ်လားဒါနဲ့ဆိုတော့ပိုလာမဆန်းတော့နာလာဆိုတာလေမဆန်းတော့နော်အရင်တော့ပိုးတယ်ဆိုတာတော်တော်ဆန်းနေတာကျွန်တော်ငယ်ငယ်တော့ဆိုရင်တော်တော်ငယ်သေးတာအဲ့ဒီငယ်တဲ့အချိန်တော့ဆိုရင်မှတ်မိသေးတယ်3နှစ်လောက်ပဲရှိအောင်မှာမမေနဲ့ဖေဖေကအပြင်းသွားတဲ့အချိန်မှာအိမ်မှာရှိတဲ့ကျွန်တော်ထိန်းတဲ့လူတွေကပွဲရမှာဟိုအဖိုးကြီးတွေအဖွားကြီးတွေတော့ထွက်ကြပြီတို့တွေကတော့ဘလို့လုံးမယ်ဆိုအမေနဲ့ဖေကိုအဖိုးကြီးအဖွားကြီးလို့သူတို့ခေါ်တာခေါ်တဲ့အချိန်မှာကျွန်မစိတ်ထဲမှာငယ်ငယ်လေးကအဖိုးကြီးအဖွားကြီးဆိုရင်ဒီကနေပြီလို့ပြောတာနဲ့တူတာ哦ဒါအိုဘီပေါ့အိုဘီဆိုရင်ဘာဖြစ်မှာလဲပေတော့မှာပဲဆိုအဲ့ဒီအချိန်မှာကျမငိုကြီးချက်မအောင်ငိုတော့တာပဲငိုပြီးတဲ့အခါကျတော့အဲ့ဒါပြန်လဲတိုင်နေအိမ်မှာနောက်အဲ့ဒီအချိန်ကတန်နေထန်ချထားတယ်ငါအဖေနဲ့အမေကိုဘယ်တော့မှအဖိုးကြီးအဖွားကြီးလို့ဘယ်တော့မှမခေါ်အဲ့ဒါတစ္ဆာဆိုလို့ရတယ်ဒီအချိန်ထိတစ်ခါမှအိမ်ကအဖိုးကြီးရလေအိမ်ကအဖွားကြီးရလေမပြောဖေဖေမမေပဲအဲ့ဆိုလို့လားအဖိုးကြီးဖွားကြီးလို့ခေါ်ရင်ကိုအသက်ကြီးလို့ဟလာတေကန်နီးလို့ခေါ်တယ်လို့ထင်တာအခုခင်မှာတော့အဖိုးကြီးဖွားကြီးဆမ်းမမဆမ်းတော့တာနော်ဟုတ်တယ်လားဖိုးကြီးဖွားကြီးဆိုမဆမ်းတော့ဘူးအိုးရဲဆိုရလဲမဆမ်းဘူးနာတာရောဆမ်းလို့လားမဆမ်းတော့ဘူးစိတ်ယုံနေမှာအပြစ်ပေးတာရောအခုကျွန်တော်တို့နာရေးတွေလိုက်ဖို့ခဲ့ရင်ရောခေါင်းလျှော်ကြသေးလားလျှော်ပါဘူးအဲ့ဒီအဝတ်အစားတွေရောလဲပြစ်လားလဲပါဘူးဟောဘာလို့ဆိုမြင်ပါများရင်ငယ်တယ်တဲ့နမ်းပါများရင်ပြည့်တယ်ဆိုတဲ့စကားပုံအတိုင်းမြင်ပါများတော့ဂျိုးလာတယ်။အိုချင်းနာချင်းတည်ချင်းဒီလို85နှစ်တန်းလောက်တရားတန်းအောက်ရောက်တဲ့အချိန်မှာဖះမပွင့်တော့ဘူး။ပွင့်ရင်လေအိုချင်းနာချင်းတည်ချင်းဟောရင်စမ်းမှမစမ်းတာပဲလေဆိုတရားကျင့်တဲ့သူမရှိတော့ဘူးတဲ့။ဒါကြောင့်ဖះတို့မိသည်တသိန်းတန်းနဲ့တရားတန်းချာမှာပဲပွင့်နေ။သိန်းတန်းအထက်ຢາລະອောက်ມາမປ່ວຍມູສາໝັດຖ້າດາສືຍຄຸ85ນິດັນນອກຈາກອະນິດຍາຈາຍິນ84ນິດັນນີ້ນອກ10ນິດັນຍောက်ຈາມີດາສືຍອັນຕະຣະກັດ7ກັດປີ້ບີ້ສືຍອັນອັນຕະຣະກັດຈີຕາຍດໍມີ10ນິດັນຈິນຍောက်ຍິນມະນີ້ລົງວ່າປ ્યો ປີ້ບີ້ລໍບາອາຈີອະສາຍີສານງັ້ນຫມໍຄ້ອງບາຈင်းສືແດໂດໄບຄັນຕະຣະກັດຈີຕາຍໄລມີດໍດາອາຈີແດပုဂ္ဂိုလ်တွေစုလာကြပြီဆိုရင်တော့စိတ်လက်နဲ့တွေနဲ့ဟလာဖြစ်ကြတယ်ဆိုတော့တက်ကြဖြတ်ကြတယ်တက်ထန်တရာကတ်ကြီးတိုက်လိမ့်မယ်မောဟအားကြီးရင်တော့ရောဂန်တရာကတ်ကြီးတိုက်မယ်ဆိုရင်ကျေးဇူးတော်ရှင်ဂေါရမမြတ်စွာဘုရားဟောထားတယ်အခုလာမယ့်အန္တရာကတ်ဆက်တကတ်ကြရင်လေတဲ့တက်ထန်တရာကတ်တိုက်ကြမှာဟုတ်ပြီနော်အဲ့လိုတိုက်ကြတဲ့အခါမှာတယောက်နဲ့တယောက်တက်ကြဖြတ်ကြတဲ့အတွက်အဲ့ဒီအချိန်မှရှိတဲ့လူတွေအကုန်လုံးကဘာဖြစ်ကြလဲဆိုစိတ်ကောင်းရှိတဲ့လူတွေအကုန်လုံးကတခုဆိုလဲကြည့်လေတခုနဲ့တခုဆိုထိကနေဆိုဟာလာတီတီမတီတီဟာလာဝိုင်းသမကြမယ်ဆွညီလောင်းကြမယ်ဆိုပြီးတော့ဟာလာသွေးဆူတဲ့လူတွေများလားမများဘူးလားများကြတယ်အဲ့ဒါကိုအကုသိုလ်လို့တကယ်တိတဲ့လူတွေကနဲတယ်တိတဲ့သူကတော့ဘာမှမပေါ့ကိုယ်တိုင်လည်းမပေါ့သူများကိုလည်းမတိုက်တွန်းဘူးသူများလဲလာတာလဲတဲကောင်းတာပဲလို့မချိမောတော့ဘူးစိတ်ထဲကလည်းကြိတ်ပြီးမတူတော့ကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူသည်ဒုစရိုက်အရာမှလည်းအတူတူပဲကုသိုလ်အရာမှလည်းအတူတူပဲအဲ့တော့တကယ်သိတဲ့သူကအကုသိုလ်အကုသိုလ်မှန်တကယ်သိတဲ့သူကဒီလိုများမပါတော့မပါကြပဲနဲ့အဲ့ဒီလိုတယောက်နဲ့တယောက်တက်ကြဖြတ်ကြညောင်တယောက်နဲ့တယောက်မေတ္တာအစိုးစိမ့်ရှိတော့အခုလောက်မှ85နှစ်တန်းလောက်မှမေတ္တာအားနည်းနေကြပြီဟုတ်တယ်လားပြောကြရင်ကျွန်တော်တို့မြန်မာနိုင်ငံဗုဒ္ဓဘာသာနိုင်ငံလို့ပြောကြပေမဲ့ကျွန်တော်တို့ဗုဒ္ဓဘာသာနိုင်ငံမှာနေကြတဲ့ဗုဒ္ဓဘာသာဝေမြန်တန်တန်မှာတကယ်တွေးကြည့်မေတ္တာလည်းတိတ်နေတာပဲဟုတ်တယ်လားဟုတ်တယ်နော်ကရုဏာရောနေတာပဲဟုတ်တယ်လားမုဒိတာလည်းပို့တော်ဆိုးသေးတယ်မုဒိတာကိုယ့်ရဲ့တာရင်မနာလိုတာများတယ်ဥပိ္ပခာဆိုရင်လည်းဘာဥပိ္ပခာမန်းကိုမသိတာတကယ်တော့ဥပိ္ပခာဆိုတာချစ်ချင်းပဲလည်းမရရအောင်မုန်းချင်းပဲလည်းမရရအောင်အလယ်အလတ်ထားနိုင်ရ
ก็ไม่จริงไม่จริงอุบิขาชูเรลูกเวตงเนาะเอ้าล่ะเบม่าเยอุบิขาเว้ยถ้าเกิดมันเลยไม่ดีเบม่าเลยจ้ะอู้อุบิลูกเสียงปิดปิ้งขาถั่วตัวละเข้าใจอะไรเบม่าเลยเจตยาจ้ะรอเจม่าเลยจ้ะรออู้อุบิหมดเลยเบม่าบ่รู้ไม่เว้ยกู อุบีนั่นเนี่ยปิดแค่วิคาเลยอาจารย์ก็เล็กๆคาบีโร่ถ้าอาจารย์จะมาเนี่ยด้วยจะมาเรื่องกุฏินี่เลยอุบีขาเบม่าอุบีขาแต่แกอุบีขาสิกะจะมาวิหารสุเรจะมาโซเดียมาปานี่เลยจะมาอีเรจินตงดากูจะมาวิหารกะจะมาอีเรเนจินวิหารสันนี่ละจะมาสันเนี่ยตัวเนี่ยตัวเนจินสุเรจะมาอีเรเนจินเดียดีไม่ได้เนี่ยนี่เลยกรุณาเนี่ยนี่เลยมุดีจ้าอุบีขาเนี่ยนี่จ้า อะไรโลนี่ที่เอาเนี่ยเดียวกันเมตตาอโศกเนี่ยอโจลุลาเลยที่รู้เดียวฉันดาวสองเวบีเจนี่เลยที่รู้เดียวดูกายังดูดูขาเตปะอ๋อฉันดาวกรุณาเดียเนี่ยสับเสียวเลยดูเดียวเอาเงินตัวเองเลยมุดีดาเดียเนี่ยวันเยาว์เลยอารมณ์อ่ะเมตตาไปเปล่าท่าจ้ากรุณาเปล่าท่าจ้ามุดีดาเปล่าท่าจ้าเกลุไม่อะไรขาใจแต่ไปแต่จ้ากันมาตะกาไปตุกันใจมาเลยสุอุปิขาท่าไหนเนี่ย เนาะจะมารู้ว่าอะไรมาหอบผู้จะมารู้ยังไม่ได้กรุณาอุเบกขาค่ะอะไรมันยิ่งยากจ้าไม่ได้ท่าเรนี่ยามาเลยแต่ไปแต่ดาวินียาดีมาบ้าฉันน่ากูสิ่งนี้บ้าสิเอาล่ะเชื่อมาบ้าน้าเอ็มมาบ้าสุดดีมาบ้าสุดไม่ได้เรามากวัดปุระกรุณาก็เลยกูเนี่ยดีเลยดูเขาเยาว์มากรุณาพี่ด่าเลยเอาล่ะกูเนี่ยดีเลยดูเดียวเยาว์เขาเยาว์ตั้งนานเลยจ้าจุ๊จุ๊จุ๊เอาเดี๋ยวล่ะกูเชื่อดูเนี่ยเรื่องลีด้าใช่ตั้งนานลูกมาสู
करुणा से महो मुड़ी डाले डी डाइमे कोचे डे डूरे आउने नो मुड़ी डारी ने वाम यां कंग्रेचुलेशन ने लो होला को मोने डूटे याव याव हला वो टोटे आउने ने ये म्यासांग टके के ने तू आउने मा बो तू आ बाओ बाबे ठारा अच्छा साइड आउटसाइड या ठारा कोसो ब्रो मुड़ी डामलावे ने ဖျားရဲ့အဆုံးမတွေကိုတက်ဝင်ယုံကြည်တယ်လို့ကြွေးကြော်ထားပြီးတကယ်တမ်းလိုက်နာသူတွေနည်းလာတယ်မြန်မာနိုင်ငံမှာဒါကြောင့်စုစုပွက်ပွက်တွေတအားများနေတာဒီမှာမေးဆွေးပြီးအဲ့ဒါကိုသဘောပေါက်လာတဲ့သူတွေကမကောင်းမှုတွေမှာမပါတော့ရှောင်လာကြတယ်လို့အန်ဒရတ်ကဆယ်နှစ်တန်းရောက်လာတဲ့အချိန်မှာလေလူတော်ကြီးတွေစိတ်ကောင်းရှိတဲ့သူတွေကအဲ့ဒီလိုအန်ဒရတ်ကတိုက်ကြပြီးတော့တယောက်နဲ့တယောက်ခုနလိုတက်
င်းအဲ့ဒီလိုတက်ကြဖြတ်ကြပြီးတော့ကုံသွားပြီပေါ့အဲ့ဒီအချိန်ကြတဲ့အခါမှာမသေးပဲနဲ့ကြံရခဲ့တဲ့သူတွေကိုအိမ်ကတရတရွာလုံးမှာမှတစ်ခါတလေ2ယောက်3ယောက်လောက်ပဲကြံတယ်ဟိုဘက်ရွာက2ယောက်3ယောက်ဟိုဘက်မြို့က2ယောက်3ယောက်အဲ့ဒါတွေကမသေးလို့ကြံတာလေးတွေပြန်လဲဆိုတော့ဒါလူဆိုတာဒါပဲကြံတော့တယ်တပစ္ဆန်တွေဆိုတာဆိုပွဲမရှိတော့ဟုတ်ပြီနော်အဲ့တော့စနေတန်းလောက်ဆိုလဲဒရစ်ဆန်တွေလဲပိုတော်မှာဂုတဲ့တော်မှာရက်ဆက်အောင်မှာပါတပတ်မိတ်ဆွေများအဲ့ဒီတော့အဲ့ဒီအချိန်ကြတဲ့အခါကျတော့မသေးလို့တွေးကြတာဒါတို့လူတွေပဲဆိုပြီးတော့တယောက်တယောက်ဖက်ပြီးတော့ငိုကြရင်းနဲ့တယောက်တယောက်ရှိတဲ့လူအချင်းချင်းမေတ္တာတွေပြန်ထားကြတယ်။မေတ္တာထားကြတယ်တယောက်တယောက်ချမ်းသာအောင်စောင့်ရှောက်ကြတယ်။အဲ့ဒီမှာမေတ္တာကရုဏာမုဒိတာတရားတွေနဲ့ဆယ်နှစ်ကနေပြီးတော့အနှစ်20နှစ်ဆတက်တယ်။ဒါကြောင့်တက်ကတ်ကနှစ်ဆတက်တယ်။စုတ်ကတ်ကအနှစ်တရားမှတစ်နှစ်ရောတော့ဆယ်နှစ်ကနေအနှစ်20အနှစ်20ကနေကရုအဲ့ဒီအားတွေမေတ္တာကရုဏာအားတွေပဲပြန်အားကောင်းလာတော့အနှစ်40အနှစ်80ကနေနောက်ဆုံးအတင်းခြေအထိတက်တန်းနေရှိသွားကြတယ်အဲ့ဒါဒီတက်ကဒါစီအန္တရာကတ်12ကတ်ရဲ့တက်ကတ်ဖြစ်သွားပြီဟုတ်လားရှင်အဲ့ဒီကနေပြီးတော့အတင်းခြေလောက်အသက်တွေရှင်းနေကြအဲ့လိုအတင်းခြေရဲ့တန်းမှာဖြစ်ကြတဲ့ကျွန်တော်တို့နေမိမင်းကြီးတို့ဘာလို့ဖျားလောင်းတော့နေမိမင်းတို့ကြားဘူးမှာပေါ့အသက်တန်းတွေဘယ်လောက်ရှည်လဲဆိုတော့အတင်းခြေဒီအသက်ရှည်တော့နတ်သက်ထက်တောင်ရှည်တဲ့အတွေ့တကြားမင်းတော်ရင်နာနတ်ပြည်မှာလူပြည်မှာရှိတဲ့မင်းစည်းစိမ်တော့အားမရတဲ့အတွေ့နတ်ပြည်မှာပါသွားပြီးတော့ตัวตั้วหลุเลยยะเลยหละอติญชีอ่ะแท้มาชื่อได้หลูเนี่ยตะโกจี้จ้ะတော့ณัฏเตยอ่ะเลยเลซ่าอ่ะไอ้เฉยมาณัฏปี่ที่ตั้วไปแล้วตัวณัฏซี้เซ็งตั้วขันซ่าล่ะตะจาเม33อย่างเปียงมาได้เฉยที่ตุ๊อัตตะก็ไม่ตีได้နောက်ဆုံးကြတော့မှတရားမင်းစည်းစိမ်ကိုပါလူကျင်တဲ့စိတ်တွေပါလေတကယ်လို့ဖြစ်လာခဲ့ရင်တော့တက်တန်းပြန်ကြတာအဲ့ဒီလိုပြောတာအခုတို့တရားဝင်လာရင်တက်တန်းဆုတ်တယ်ဒါကျွန်တော်တို့ကအတင်ခြေတိတက်တာတွေပါလေအားကြမနေနဲ့အဲ့ဒါကိုမြင်ရမှာအတင်ခြေတိအသက်ရှည်တာကုသိုလ်ကောင်းမှုကြအ
电器上面生命体变弱了，骨头的内缘阿骨头免了路。他讲骨轻的，怎么路？可能是俺的人家表表路的，表你家别买，都出阿得的呀，叫你的肚里有没有了？你你啊，哎啦，不肚里来路几斤？哎，包裹里包包包包衣里有几斤？对那边手里啦，对里面。喏，骨头高木呢，内里啦，对里面。好啦，啊，上当呢不得以为嘞，老板没见你啦，对里面。哎，包裹里阿得洗的。那你路呗，骨头里绵绵路，这样把老蛋里呗撇撇，骨蛋蛋嘛，骨头里撇内部也接受没？他有表现呐，好比喏，哎呦，骨头干木，骨拉开夹开的不挖的，路不挖出来，骨头呢拉开了，哎呀，干白你电脑没？他说怎么路啊？骨头里渗的液，啊，大家来渗多了呗，干的没干净渗出来，对没？啊，你路干的渗的不完，粘路那么路啦，粘路了粘了没？年轻十岁的在地哪来的？好了，下了当阿罗的是，米巴下的马的是啊你，好了，在几月五不古的啊你，比如，怎么说？年的十月啊，比如，够刚刚没有，年的十年刚刚没出账多哎，怎么说的？都要都不老单位的，那从十年代嘛，六多片人头嘛，俺那个干带的钱，没把位挣开嘛不，怎么没睡眠？哪里不？哪在讲？哎，你六啊你，比如，哎你这呀，等你叫呢？阿电器阿人体不老学习嘞，阿古都冇讲冇读书的，啥老垃圾收音嘞？得等你收音的呢啊！现在从现在阿古都的冇到瓦达呢啥啦？哎，冇到瓦达呢，这偏偏见，那把到底卡布的主路呢？你比如得等你这偏偏见收来了，苦钱，喏，得得等收的。我不讲嘞，俺那个三那个讲嘞，老收收垃圾呢，得等人讲，瑞美的阿面刷皮阿玻璃面，那不没？得收到钱来赔呀，瑞美的阿面刷皮阿的。得病的嘛不嘛，喏得病的嘛不比人喏，培养些不人的培养些农民的，要是也得病的，白罗曼的有种什么事？要是也得病，阿婆婆得帮小月，不人那边三十年寿，这样的嘛不挨的，怎么说也接受了钱，可能嘛免刷片的，得到十岁嘛不人那边三亚的路，阿瑞美的啊免刷片的嘞，得到十当家人不人那边三万的。瑞美的阿娘说：“别不认一般三比他呢，单单是的陪阿娘不认一般三多比。娘说别瑞也再多摸一着碰着，这丫头嘛，爸妈没讲，阿公龙会表达嘛。阿个单单做嘞，阿亲嘛，可能嘛娘说别不拿皮的讲，陪阿先弄弄木来看，怎么如陪阿的姑子，被丫头他给的，怎么谁的？谁的是啊？你得阿娘弄阿到谁的？喏，怎么谁的他给的？娘说别也碰着的。”出了国国困，困不起来，我得打死你。你说别人得到的钱也开的，打住死你。你说别人阿东上的他给的，不是我家死的，死的里面困不起来，对。人类这人怎么路嘛？接触了钱，可能嘛，你说别人不是那般善道嘞，阿皮阿不是那般善道嘞，阿皮阿好多得亚路的，得路对。谁阿皮阿对江里面说的，怎么死的说的？怎么看那帮失当的人，得苦嘛嘛掉的，得亚乌怎么说家？对没被客为熟的培养了多少的是嘎嘎呢不是那边三年前嘛阿爸妈的那单把的他路那送表的是嘎得老老没掉的那超牙也超市做给的怕路没掉的是培养也特别大单牙肉里的他的这牙里有没掉的在上那家路他说你会怎么路的对这牙里等有你啦这牙没掉的在上你的路你呀嘛后边喏而且记得谁的不都讲给你说变罢好啦，变把手的是吧？拍戏演，拍戏多留下的，拍戏演，拍戏没？怎么有钱呢嘛？地里的皮阿收嘛的，不都嘛拍了？没下来转，打在那表家的，是吧？打在那新春阳楼啊啦，他打在那表，谁里不抽奖的呢？地少打的，打在那表了么？就是讲谁里着伊不老黑的把戏？你说讲到面耍皮阿路也，这着没着的不老新的把戏，捧着龙掐来打呢，这是多难的。这个是你的事多比没这个路喏他比没这么路线呢嘛皮亚手嘛是他妈没水路是皮亚年人是你妈的他讲啊对嘛给亚地的地步就是他家的够他妈够也打得没有女的所以这路为人人打得那样就是吧他妈没水面喏他讲地奥那把路啊没事怎样打得那地奥怎样没手嘛的地奥怎么地奥怎样打得那地啦地内用的没比的都这样生了娃们，都这比把了娃们变不好了娃们，他妈没水面。哎，地内你呀嘛嘞，阿妈伊的没地位，阿妈地啊，但先不话地个。他讲怎么入的水库拉地呐？上回阿婆
啊，我来买鸭脯，抓脯我好铺，滴滴鸭滴哩，滴脯滴哩来路，都无包皮咯。啊，你阿哩是滴呢哦，怎么路弯就山哩？怎么没水路滴用哩滴用好平呢？那米呢啊？滴呢哦，怎么路弯就山呢？怎么没水路来就山？怎么路滴滴滴多加皮嘛？滴滴鸭哩滴，恐怕滴越把那么那么把多了。就是家族他妈没睡眠，好比喏，哎喽，那这地啊，可有钱的？可把皮皮地呢的，为我家茶叶，等起也赶紧好拉些。那这啊啦，俺的那个地，古树叶啊啦，晒得干皮，晒得干到没工地污水，那这不老讲的嘞，可把别铺，俺这呢东个讲的嘞，好啦，那里面的伢们说的不硬，俺这那个讲欧嘛说，可把多少呢？没别的吧，不嘞，喏，俺们伢们，可把别的哩吧哩没听见嘛，古怎么路？定下来是压力嘛，去一摆一掐出来定下来，后来他妈没睡眠。怎么路？三路表路线，到位处看鬼得打。哎，然后怎么路啊？去路拍的线，巴黎三里嘛，到位处也单位部也对啦。到位呢，处呢得打呢对人呢，到位处呢得打的三龙潭拍哑巴的。他叫德威图卡贵德达所以德威图飘威派也卡路派里面德达我飘威派卡路派里卡路派里马里卡路派里马里这个派嘛德威图呢大文部德地色德等表达的这大文部派卡路派嘛嘛的来让这把路好啦这路没有色路追不得这把没睡眠说吧所以 for example家里面呢，喏，打哪里的水？啊，古地尼亚里嘛，怎么沙里表来没？第一波啊，大概嘞，怎么路拍飘来没？他没有追捕嘞，怎么没水面？好吧，那些好啦，他说因到位处马打完不那龙蛇，好啦，那龙蛇追也把龙没。啊，包的龙骨啊，在店里面收银，到位处马得得木啦。他说，到位处呢得得个巴嘞，沙龙人说不露牌没，马也是打没，大文不也打不露牌，没打露牌慢慢的。啊，你嘛也查出来，没打好拉些，拍不啦？没打啦，没打啦。没打，他们有嘞，这边路没地位没，这边路俺们怕铺吧嘞，这边没水面。For example, 第六秒，第六拍嘞，到位处打野，打完不那龙是野叉输赢，没打路这边路拍开的嘞，好拉些，打输赢，到位处呢打完不得对赢，好啦，杀得的，然后这边路啊把你拍你嘛对，到位来处打的牛。拍有啥的的，但是阿里面一整的人喏，是吧？没睡眠，哎喽，这马路里困顿的路咯，顿比你的，哎，他们就把你拍你的，把你说女伢子啵，古顿那里三毛文顿那里啊，这是嘛说比多比多的，三毛里把你撇比比说 ，January 比 February 老水一度顿那边困家的，哎，那家人这马路啊，比的嘛嘛好的，这茶一度里的顿那面的，哎，那家人比一度顿顿说比几十的多。啊，但出大哩，就你家边咩？啊，但出你哩，把你啊，但拍你哩，啊，但出帮出你哩，啊，这边哩啥地片？那不谈地咩？啥地片？俺们有哩，天天多来说，送鸟嘛不？喏，啊，苦了哒，米哩哩，这路是哩哩，俺们没地哩哒，多少米了啦？哎呀，侬阿罗，给啥么吃吧？俺们阿罗，地的这不挖了，这好啦，这伢那罗，没泥罗吧？不，谁阿小比你家嘛？啊，别的嘛说哪里？好了，阿在几代都来听呐，然后再看马背里、碰你的地拉线的听呐吧，说啦，古电棍也拉的，好啦，古铁的烂的烂的，得拉工拉的，好啦，本来嘞，别的嘛，听那人呢，碰你呢，地拉线呢，穿的啦，没穿吧，对啦，古的电路我没要啦，那现在都电人电人呢，古到嘛，谁买没洗的啦，喏，谁买嘛嘛，谁是谁的古吧，古谁的讲地道嘛。那所以，我把水撇的来说，地拉人；那你多把水撇你的来说嘞，地里呢？啊，没呀，多大呢？表面啊，没水的，多的没水，那把的呀，地拉没拉哎，快点拉的，好点啦！啊，你表里下来，老的没水撇你的嘞，我也老的没的，那把的那苦命，嗯，他的都有快点来，到了后拉的，
ลูกแกแค่อยู่หมู่สึกแกขัดตัดตัวไปนะเลยพี่เนาะเอ้อะล่ะกูปုံไม้มาเลยกูดาเนี่ยติอ่างกันนี่เมียนเปี่ยเนี่ยไอ้เนี่ยนี่กันไปใส่อะไรเตียนเอามานอกสุดเปยตัวเห็นเอามาบลูได้สอเตียนอ่ะปုံไม้อ่ะดาดิปาร่อมาดาสุยคิดสุราดิบาเลยลูกเปียเนี่ยมาลูกเปียคิดสุราอปายอัจฉาอปายอัจฉาคิดดิบะลောက်สิเลยสอตองบาเจ้ามารู้สุเกบีบีซาดิเค อาณาเขวิทยาเขเข้าไปเนาะคิดเป็นไงปะอันนี้มาคิดสัวอภัยชามาซาติคิดสุราติสัจจวาลาตะตองสัจจวาลาตะตองดีซาติเขมีสรุปสุดแก่เลยเอาล่ะปาไลกู้ไม่ได้เลยสาวที่มาปาบิดาอาณาเขสุราสัจจวาลากระดีกระเตงดีอาณาเขมีวิทยาเข เสด็จวลาอดีตเชอนันดาดีวิทยาเขซาดิซาดิสุราพิจารณาเจสุโรเชเมสวาพยาลองดูปฏิทันเดสาบิโรนีเรอเชเนาะปฏิทันเดนีเรอเชความเย็นเอเชตอตรเดเอเชเนาะพยาพิเดเอเชปรีเนบันเดียวดมเสจาโหเรอเช ปรีนัยบันเสนเอเชซาดิเวเอเชนีรีมาพิจิเนเรอปายเอชาวซาติเคลตุเมเจสุโรเชเมสวาพยาปุ่นทุนเนเสจาวลาติตองเสตบงตออุสุบิเสจาวลาตะคุยอเกบีบีอะริเสจาวลาตองเสตบงตออุสุเสจาวลาตะคุมาดาวมาเจสุโรเชเมสวาพยาพยาอิสิกาบุทธาซาดิเพพิจิเดปกุโรติลุบงมาตาพิโยทงเสนสิหุล่ะพยาสุราลุดาเว เนาะพิเศษกับบูดาดีสวาเลยลูดาแต่เมื่อตอนนั้นเด็กๆกันนักกันยังหันตาดีก็ลูมาเลสีเลยเนี่ยมาเลสีเลยเบี้ยมามาเลสีเลยตัวก็พยายามพี่กูยาวสีละพิเศษกับบูดาพี่กูยาวสีละดีลูดาเรามาเลสีเนี่ยเท่ากับพยายามพี่กูเบี้ยมาเรียเลยพยายามพี่กูตัดตีเนี่ยแต่เนาะพยายามพี่ยาดีลูบูมาดีไหมลูบูมาลูดาเรนี่ไทยนาดีจุนยีเลจูพยายามรู้มีดีตองจูมาดาปุ่นเลสีเลย ตองจูมาดาพิเลสีแต่เจ้าตองจูกูตองจูมาจูอุตเปนเนี่ยเป่าดาดีตะเพียบีตะเพียบีกูบาลีลูสบูสบูเป็นมาตรงเลยแต่เจ้าสบูตะเพียอตีจุยโมมีกูเลยเสียมีสัตตะเพียกูตะเพียวเยยตะเวทูปะสาวเยเยเปียตะเพียเอาล่ะตะเพียกูบาลีลูสบูมาตรงเลยสบูเอาไปเนาะตะเพียกูบาลีลู สบูสบูเนาะจุนสุราดีดีปะจุนกูบาลีโลดีปะถ้าสุยตะเยบินเป่าหยาจุนดีตองจุนถ้าจังสบูดีปะจุนเอ้าจะมารู้ว่าเนี่ยมามุกอยู่ไล่เดะขาใจดีปะกูดีทาบิโรเป่าอัตตะเด่นไล่ดอสบูได้จุนสบูได้จุนสุราบาลี ตองจูนแต่เจ้าสบูดีบ้าเลยอะตองจูนไม่ทงจ้าบุเรเนาะแต่เจ้าสบูดีบ้าสะตองจูนไหมตะเบียบเป่าอยากจูนอันนี้ตองจูนสุราลูรีเอ็ดเล่มมาเลวเวลาเลยยาละตองสุราเฮ้ยล่ะในถ้วยยาเย่กูเนี่ยนามูยเล่นเน่เพ่กูสันเต็มมาเฮาเดล่ะ นี่ช่วยยาเยดีเชนี่วิญญาเยดีเลยยาเบยเยดีเลยเวเบยเยดีถ้าเจ้าเลยยาสุราตองเลยเฮ้อาบ้าเต้นนั่นเลยไม่ดีงงงงว่าเบยติงเงี้ยเราเดี๋ยวล่ะถ้าเจ้าสบูดีปะเลยยาตองจุนเลยยาเนี่ยตองเนี่ยดูดูเลยเลยยาเบยสุราตองเข้าล่ะเลยเวเบยเยสุราเอ้ตีบีเนาะ เอ้ยเอ้ยเราพิโอตาเลยเอาไปเยสุราทมิสซาลาเลยเอาไปยากาโรฮัวดิอาส่วนอันนี้มีพิโอระมโหนั่นเลยพี่เนาะแต่จำพิโอเจน่ะอันนี้เราดีสบูเรจงสบูเรจงมาสิจาร์เลยตองจงอันนี้ตองจงมาดาพิอาปุ่นดิสิจาร์เราสิจาวลาเย่ดีสาวปงเนี่ยสิจาวลาเย่ดีสาวปงอะไรอินเดนทูเซนสิจาวลารูมีดีจาวุสันมาจาบุญบัดดิยันนี่เดลูเว่ อะไรเด็ดเด็ดเสจาวลาโกเสจาวลารู้ดิตะบังด้วยตะบังด้วยดิสิเลยแต่จังอะไรเด็ดเด็ดเสจาวลาโกเสจาวลาบ่าโกดังโกยา
69ခုကရန်ထားတယ်ကြာပွင့်ရင်းမြင်ဘူးလားပရမကြာဆိုပါစို့အလဲမှာကြာဝတ်ဆန်ကြီးရှိတယ်ဘေးမှာကြာဘက်တွေရှိတယ်လို့အလဲတက်တက်စက်ကြာဝတ်လာပြီးရင်စက်ကြာဝတ်လာဘေးမှာစက်ကြာဝတ်လာပေါင်း9969ခုကရန်ပြီးတော့တည်ရှိတော့စက်ကြာဝတ်လာတို့မီသည်တပေါင်းတွဲတပေါင်းတွဲတည်ရှိတယ်ဟုတ်လားစက်ကြာဝတ်လာတစ်ခုမှာ32ဘုံတအုပ်စုဒါဆိုရင်ကျမတို့ရဲ့ဒီစက်ကြာဝလာသည်အလေတဲ့တဲ့ဖျားပွင့်ရစက်ကြာဝလာတို့သည်မဇီမဆိုရဲအလေတဲ့တဲ့စက်ကြာဝလာအဲ့ဒီစက်ကြာဝလာမှာစက်ကြာဝလာပေါင်း9969ခုကရန်နေတော့စက်ကြာဝလာတပေါင်းတွင်ဟဲ့ဒီစက်ကြာဝလာအာကာသရေးထဲမှာစက်ကြာဝလာတပေါင်းတွဲတပေါင်းတွဲပေါင်းအများကြီးတည်ရှိတယ်ဘလောက်တောင်ရှိလဲအတင်ချေအနန္တတီနေပုံနေသည်တပေါင်းတွဲတပေါင်းတွဲအဲ့ဒီမှာငရေတွေလည်းပါနေမှာပဲထက်ကြဝလာဆိုတဲ့အတွက်ကြောင့်ငရေကြီး၈ထက်လည်းပါမယ်လူပုံတွေလည်းပါမယ်နတ်ပြည်၆ထက်တွေလည်းပါမယ်ဗြမဘုံ20လည်းလာမှာဖြစ်တဲ့အတွက်ကြောင့်ဆက်ကြဝလာအနန္တအဲကြောင့်အနန္တဆက်ကြဝလာလို့ပြောလိုက်တယ်အဲဒါတော့ဆိုလို့လားအဲ့ဒီမှာအနန္တဆက်ကြဝလာဆိုတတ္တဝါရီယောအနန္တတတ္တဝါတို့အဲ့ဒီအနန္တတတ္တဝါတို့မှာငရေကလည်းအနန္တကိုယ်ဆံလဲအနန္တပြိတ္တာသူရကယ်တွေလဲအနန္တလူတွေလဲအနန္တနတ်တွေလဲအနန္တဗြဟ္မာတွေလဲအနန္တအဲ့ဒီစัจ java လာအသင်ချေအနန္တကိုဝိတယာခေလို့သုံးတယ်ဟုတ်တယ်နော်စัจ java လာအသင်ချေအနန္တကိုဘာလို့သုံးလဲဝိတယာခေအဲ့ဒီစัจ java လာအသင်ချေအနန္တအထိကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်တော်ကြီးနဲ့မြင်နိုင်တဲ့အတွက်ဒါဝိတယာလို့သုံးမြတ်စွာဘုရားသိမြင်တာဘယ်လောက်ထိသိမြင်လဲစัจ java လာအသင်ချေအနန္တလို့သိရအခုကျေးဇူးတော်ရှင်မြတ်စွာဘုရားပွင့်ရာစัจ java လာဒီအလေတက်တဲ့သူ့ဘေးမှာ9969ရန်နေတယ်အဲ့ဒီစัจ java လာ1000တွေစัจ java လာပေါင်း1000တွေ1000တွေပေါင်းညာစွာတဲ့ကမှာအလေတက်တဲ့စัจ java လာ1000တွေအဲ့ဒီအလေတက်တဲ့စัจ java လာ1000တွေမှာမှ9969ရန်နေတဲ့အလေစัจ java လာအဲ့ဒီအလဲစက်ကြဝလာမှာမတောင်ကျွန်းမှာသာဖျားပွင့်နေ။ဒါဆိုရင်ဖျားအလောင်းတော်တန်တီတီမယ်။ဆိုရင်ဒီစက်ကြဝလာမှာအတိတ်ထူးနမိတ်ထူးတွေဖြစ်လာတဲ့အပြည့်မြတ်စွာဘုရားအလောင်းတော်တန်တီတီတာဖြစ်တဲ့အတွဲကြောင့်မြေငလင်ကြီးတွေကြီးစွာလှုပ်တယ်။ဆိုရင်ဖျားပွင့်ရစက်ကြဝလာလူပုံမှာမြေငလင်လှုပ်ရင်နဲ့သူနဲ့တွဲနေတဲ့9969ခုသောစက်ကြဝလာမှာလေငရင်နေလှုပ်တယ်ဟုတ်ပြီနော်မြတ်စွာဘုရားအလောင်းတော်ဖွားမြင်မြန်လဲငရင်နေလှုပ်ပြန်တယ်အဲ့ဒါဆိုလဲတပေါင်းတွဲလုံးသိတယ်တခါမြတ်စွာဘုရားအလောင်းတော်တောထွက်တယ်ဖျားဖြစ်တယ်ဟုတ်ပြီနော်အဲ့ဒါတွေသိတယ်လို့မြတ်စွာဘုရားအလောင်းတော်တရားဟောပြီဆိုရင်လဲစัจ java လာတပေါင်းတွဲမှာရှိသောနတ်ဗြဟ္မာတွေသာနာတရားနာခွင့်ရှိတယ်သဘောပေါက်လားဒါကြောင့်တမန္တာစကဝါလီသူအတ္တရာတိစန္ဓုဒေဝတာဆိုနတ်တင်စัจ java လာတပေါင်းတွဲ၌ရှိသောအကျင်နတ်အတင်နတ်ဗြမာတို့သည်ဤတရားပရိတရားဟောကြားရပဋ္ဌံတသဒေသနာပြုဖတ်ရနေရာတို့ကြွားရောက်ပါလို့ပြေနာတပေါင်းတွဲအဲ့ဒါကိုဇာတိခေလို့သုံးတယ်နားလည်ပြီလားဇာတိခေဆိုတာစัจ java လာတပေါင်းတွဲမြတ်စွာဘုရားလောင်းတော့ပြိဋိဘံဆိုင်ရောအဲ့တပေါင်းတွေပဲတည်တခြားတခြားစัจ java လာကလူတွေနဲ့တည်ဗြဟ္မာတွေတည်မသိနိုင်ဘူးဒါကြောင့်ဖျားပွင့်ရဖျားဖြစ်ရဖျားလောင်းတော်တန်တီတီရဟဲ့ဒီဇာတိဖြစ်ရဒီစัจ java လာရှိတာကိုစัจ java လာတပေါင်းတွေဟုတ်လားဒါကိုဘာလို့ခေါ်လဲဇာတိခေဒါကြောင့်စัจ java လာတပေါင်းပြီးဇာတိခေဆိုတာဒါကိုဆိုလို့လားနားလည်ပြီနော်ဒါဆိုရင်ဖျားရှင်မိဂလာဝုံဣတိပတ္တနာမိဂရာဝုံတော်မှာတရားဓမ္မစကြာဟောရင်နတ်ဗြဟ္မာတွေလာမနာဘူးလားဘယ်တော့ကပါလဲစကြာဝလာတပေါင်းပဲအခုလာမယ့်နေုံလားပြည်နေ့မြတ်စွာဘုရားမဟာသမယတုတ်တန်ကြီးဟောမှာအဲ့ဒီမဟာသမယတုတ်တန်ကြီးဟောတဲ့အချိန်မှာလဲစကြာဝလာတပေါင်းမှာရှိတဲ့နတ်ဗြဟ္မာတွေအကုန်စုံကြီးတာယဟန္တာ900ရေလူတဲ့ပြဿနာနေဖြစ်သွားတော့ဟလာဒေဝဒဟနဲ့ကပိလဝုနှစ်ပြည်တော်ကြားကရောဟဏီမြစ်ကရေရခန့်ခန့်လာတဲ့အတွက်ကြောင့်ရေလူကြရေလူကြရင်းနဲ့နောက်ဆုံးတို့ပြောရင်ဖခင်ကနှစ်ဖက်စလုံးကဆွေမျိုးကြီးပဲ
ကပလောကီရလဲသူဆွေမျိုးပဲဒီဘက်ကဒေဝဒဟဆိုတာမေရောဘက်ကဆိုတော့အကုန်လုံးကဆွေမျိုးတာဂီဝေမင်းမျိုးတွေဖြစ်တဲ့အတွက်ကြောင့်ငင်းငင်းတရားဟောတဲ့အခါဒီဘက်ကဒေဝဒဟကတာဂီဝေမင်းနာနှစ်ရငါးဆယ်ကပလောကတာဂီဝေမင်းနာနှစ်ရငါးဆယ်ဖျားချက်မှာယဟန်ပြုကြတယ်နောက်ဆုံးတို့ပြောရင်ယဟန်900လုံးယဟန်နာဖြစ်သွားတယ်ယဟန်နာ900မင်းမျိုးနေရလဲမင်းမျိုးဘုရုဇင်မဖဲယဟန်တာကြီးတက်တက် အဲ့ဒီအချိန်မှာအဲ့ဒီမြတ်စွာဘုရားနဲ့ယဟန္တာငါးရာကိုဒီစัจ တဘောပါဒါကြောင့်စัจ자ဝလာတပေါင်းတွဲကိုပါလို့ခေါ်လေဖရာအလောင်းတော်တန်တေတီယာဟလာဖွားမြေယာတောထွက်ယာဒီစัจ자ဝလာနဲ့တွဲရရှိသောစัจ자ဝလာတပေါင်းတွဲသည်စာတိခေအဲ့ဒီမှာကျွန်တော်တို့တွေဂုံယူဖို့ကောင်းတာကျွန်တော်တို့ခုရှိနေတဲ့လူပုံသည်ဖရာရှင်ဖရာလောင်းတော်ဟလာဖွားမြေယာတန်တေတီယာတောင်ကျွန်းမှာရှိနေတာဟုတ်လားကျွန်တော်တို့ မြန်မာနိုင်ငံတော့မဟုတ်မြန်မာနိုင်ငံဆိုရင်အိန္ဒိယနဲ့ဆက်ဆက်နေတာဟုတ်လားဖျားလောင်းတော်တိုင်းပွင့်ထွန်းတဲ့နေရာတွေအဲ့ဒီအိန္ဒိယနိုင်ငံလို့ခုချိန်မှာသတ်မှတ်ထားတဲ့ဗုဒ္ဓဂယာလို့သတ်မှတ်ထားတဲ့နေရာတွေအဲ့ဒါဖျားရှင်တိုင်းပွင့်တဲ့နေရာအဲ့ဒါမစ္စီမာတိုင်းပဲဒီမှာမိတ်ဆွေများနားလည်နေတယ်နော်အဲ့ဒီအချိန်မှာအိန္ဒိယနိုင်ငံနဲ့ဆက်ဆက်နေတာကျွန်တော်တို့မြန်မာ
niyarida atu sani ne ari nengen da indiya nengen tu nengen nari atadi nengen jau wengui jalu da di niyala si turu mugu kui ro no piya si soma telung lang ma di jau ari niyau tua raga piya soma di tu cemaru miyama nengen duri tsa nengen duri da tua ni jala hola ta soi tadana sura di bu sura niya tangen di di kam jalo aku miyama nengen aye no India gani biro piya soma di peu tua leso di hu tua ra Tiwama desi desi, kita orang ngan nengen mah, nyaman nengen ni bapa lah. Aku, itu kan domong lo, asosi deh nengen di, cuma rum nyaman nengen mah bersiro deh. Tercah nengen ni mah, tercah di mah, yang handori asa, api deh mah mesti ro. Api deh mah, tenduri, mesti ro, luri sura pusura po. Kau cuma rum nyaman nengen mah, luri kasa, api deh mah, ayah bayar, temen dia jauh lah. Alah, wanda siapa yang mungkin kau ni? Tapi memang sesuatu memang tidak ibu luar ini, tuan mesti. Nampu, awalnya mesti nampu light dua biru, kudu kau ni jawab hari dua ini. Nyaman dengan yang ni le, kau rumah, aku nyaman dengan mah biru mah tiap memang. Wibad dengan dia atau dia duri name lau lah. Beri dengan ni atau ni jalan, nampu dengan ni atau nampu tada nanti ada ujui rumah. Nyaman dengan mah le kau mana? Tajang cuma lu mukoy bau, cuma lu jual bau tau, si mesi. Aku soi tada nadi jual ni deh no. Kau nak nengah lu resoi. Seni deh jalur biro. Weni tuan di anak bana surau mah, ada ni mah sah tengah ni mah orang cina seni jauh ni ula. Cuma lu nengah mah lo, ada lu ye, ada bau dah bata. Tercah bata di ni suruh tarik si kong ah. Elo cuma lu jizu lo si mian suah dia pun tuan ni ya mah hore deh ya di bata mah jual lu mui mui ni sain ni. Demau dah biola, yang cemaru bodoh bazar ia le, bauwe ayuam, demauwe ayuam, padam ayu lumiu ayu, etuduwe demam isunya. Ali boma seman no demam tibuwe cusa, ali mana lumiu zue badar zue, tidar zue ni ne, aswe ni loye, ada dayti beli, no ada, alunga, alung boma, mita le, tapi ni doa ma, keruna le, tapi ni doa ma, tapi bau deh, no ada aswe ni panih demya, bodoh ya semua si. Mahuhu, tajam, nyesua piya, laundo ne saya, sejawala, datang dulu sadiki. Tiap nyesua piya, semua lede, semua emak, tiada dulu ye, kenan nayau, anak lu tau ne, anak kiri sejawala, kiri dete. Macam, tiada sih, halai de, tiada meseja. Sebab tu ye, petan, tiada dulu ye, anak zebi, beti biar le. Sejawala kedai dengan tiap ni cuma mesuinya. Nalai deh no, ni aja apa yang asingnya. Tapi ni dah ni ni ada belau tiap ni.
အတိအချေအနံဒါကြောင့်ဇာတိခိဒီစัจ java လာတတာအာနာခိတိစัจ java လာဂတိတသိဝိတယခိတိစัจ java လာအတိအချေအနံဒါမြင်ပြီနော်ဒါဆိုကျွန်တော်တို့အိမ်နေမှာပူဇော်နေတဲ့ပဋ္ဌာန်းနေပူဇော်ကြတယ်အဲ့ဒီပဋ္ဌာန်းတရားတော်ရဲ့အာနာဟလာတယောက်မှုစွမ်းအားဒီဘယ်ထိပြန့်လဲဂတိတသိမေတ္တာပို့ရင်ဘယ်ထိရောက်ကတိတပေသဘောပေါက်တယ်လားအဲကြောင့်ဓမ္မမေးဆွေတို့ဒီလိုတင်ထားပြီးမေတ္တာပို့တယ်ဆိုတော့လို့တိတ်ကောင်းသွားလိမ့်မယ်ဟုတ်ပြီနော်မြတ်စွာဘုရားရဲ့တပ္ပိညုတ္တဉာဏ်ကတော့စัจ java လာအတ္တချီအနန္တအဲ့ဒီအထဲမှာတဲ့အာနာခိတိတဲ့ကဘာနဲ့ဖြစ်အတူပြည့်အတူဖြစ်ဤဆိုတာပါလားမပါဘူးအာနာခိတိကဘာမင်းဖြစ်အတူပြည့်တူဖြစ်တယ်ဆိုကဘာကြီးပြည့်ရင်ဒီစัจ java လာတွေပြည့်မှာမဟုတ်ဘူးစัจ java လာတပေါင်းတွဲပေါင်းကတိတသိန်းထိပြည့်မလားမပြည့်ဘူးလားအဲ့ဒါတတိထားအာနာခိတိကဘာမင်းဖြစ်အတူပြည့်တူဖြစ်ဆိုရစာထဲမှာပါတယ်မှတ်လားဇရာထဲမှာပါတယ်မှတ်လားပြန်ဆိုကြည့်အောင်ခိတုံးပါဇာတိခိဝိတယခိဘောခိတုံးမစัจ java လာတတောင်းဒီစัจ java လာတတိတသိန်းဒီအာနာခိတိကဘာနဲ့ဖြစ်တူပြည့်တူဖြစ်ဤဆိုတော့စัจ java လာဂတိတသိဒါကြောင့်ကဘာကြီးပြည့်ရင်စัจ java လာဒီစัจ java လာနဲ့တွဲရဲ့စัจ java လာပေါင်းတပေါင်းနဲ့မကစัจ java လာတပေါင်းတွဲဒီပါနေတဲ့ဂတိတသိအထိပြည့်မှာနော်ဖြစ်ရင်ဟောဂတိတသိအဲ့ဒီ sense လေးကိုသိစေချင်လို့နားလေပြီနော်ဒါဆိုရင်ကဘာပြက်ပုံဒီနေ့ပြောတော့မယ်ကဘာပြက်တယ်ဆိုတဲ့နေရာမှာတဲ့ကဘာပြက်ပုံမှာဇမမိတ်ဆွေတို့ဇရာမှာပါပြီးသားကူးမနေနဲ့ဇရာလေးကပြန်ကူးရေးထားတာနားလည်ပြီနော်ဇမမိတ်ဆွေကအကူးချန်ပီယံကျွန်တော်ခေတ္တကလေရေကူးမှာချန်ပီယံဆိုတာတယောက်ပေါ်တယ်ဘာလို့လဲအဲဒီမောင်နေဟုတ်တယ်လားကျွန်တော်ကမြင်လည်းမမြင်ဘူးပဲနဲ့အဲ့ဒါနာမမှတ်နေနဲ့နော်ဥဒိမောင်နေရှိလားမရှိတော့လားမသိပါဘူးနော်ရေကူးချန်ပီယံတမောင်မီဆိုကြပါလို့ကျမတို့ကြောင်းနေမှာဆရာပြောရင်ကူးနေကြတာလေဆရာဘာရှင်းနေမသိကိုယ်ဆောင်ထဲရောက်ဖို့ပဲဟုတ်လားအဲ့တော့နို့ရေကူးချန်ပီယံမလုံနေနဲ့မပြောတော့တမောင်မီမလုံနေနဲ့ဆိုတော့ဟုတ်တယ်လားခုဓမ္မမိတ်ဆွေတို့ကလည်းတမောင်မီလုံမှာလားဟမ်ဘာလုံမှာလဲကိုခင်မောင်တက်ချိုဦးလုံမှာလားဒါမှမဟုတ်လေခင်တန်တာတက်ချိုပြုံလုံမှာလားအဲ့ဓမ္မမိတ်ဆွေများဟုတ်တယ်နော်ဟေးဟုတ်ပါပြီတော်ပါပြီတခြားစကားတွေမပြောတော့ပါကဘာပြက်ပုံကဘာပြက်ပုံမှာတဲ့ကုတ္တဝိဝတ္တထာယီအခုချိန်ကဝိဝတ္တထာယီအတင်ချေရကဟုတ်လားကဘာဖြစ်ပြီးတည်နေတာဖြစ်ပြီးဘလောက်ပဲတည်နေလောကကြီးမှာမမြဲဘူးဖြစ်ပြီးရင်ပြတ်မှာပဲအန္တရကတ်64ကတ်ပြည့်ရင်ကဘာကြီးဖြစ်ပြီးတည်တဲ့ဝိဝတ္တထာယီအတင်ချေရကတ်ကြီးကုန်ပြီမဟုတ်လားအဲ့ဒီကြရင်ကဘာကြီးပြန်ပြတ်တဲ့ဘာကတ်လားတာဝတ္တကတ်ပြန်ရောက်တော့အဲ့တော့ကဘာပြတ်တဲ့အခါမှာတဲ့မီးနဲ့ပြတ်တဲ့ကဘာတော့ကဘာပြက်တာတန်ဝတ္တကတ်ဆိုတော့မီးနဲ့ပြက်တဲ့တန်ဝတ္တကတ်ရေနဲ့ပြက်တဲ့တန်ဝတ္တကတ်လေနဲ့ပြက်တဲ့တန်ဝတ္တကတ်ဆိုပြီးတော့ကဘာပြက်တာဒီမီးနဲ့ပြက်တဲ့ကဘာရေနဲ့ပြက်တဲ့ကဘာလေနဲ့ပြက်တဲ့ကဘာဆိုပြီးတော့ပြက်ပုံပြက်နေ၃မျိုးရှိပါတယ်မီးနဲ့ပြက်တဲ့ကဘာပြက်ပုံကများသောအားဖြင့်ငါတဲ့မီးနဲ့ပြက်တဲ့ကဘာတွေအင်မတန်များပါတယ်ကုပြက်မဲ့ကဘာကလည်းကုဒီကဘာကြီးအန်တဘက်က64ကပြည့်သွားရင်မီးနဲ့ပဲပြက်အောင်ပါလေဟုတ်ပြီနော်ဒါကြောင့်မီးနဲ့ပြက်တဲ့ကဘာသည်မီးနဲ့ပြက်သွားတဲ့ကဘာမီးပြက်တဲ့ကဘာပြီးသွားရင်နောက်တစ်ခါပြက်လဲမီးနဲ့ပဲနောက်တစ်ခါပြက်လဲမီးနဲ့ပဲဆိုဘယ်လောက်ထိပြက်မလဲဆိုခုနှစ်ကြိမ်တိုင်းမီးနဲ့ပြက်မယ်ပြီးရင်၈ကြိမ်မြောက်ကဘာတိုင်းရေနဲ့ပြက်မယ်ဟုတ်ပြီနော်ဒါ ਉਹ ပဲကျမတို့ဆိုယိုးမှာမီးဘယ်လိုဆိုရလဲမီးခုနှစ်ကြိမ်ဆိုလိုက်တယ်နေအောင်နော်မီးခုနှစ်ကြိမ်
ชิจิ่งเหมี่ยวจ่าได้เฉิงจ่ายินเยตะจิ่งเป็ดเด้หลูจม้าหลูไม่ซู้ล่ะมีขนะจิ่งชิจิ่งเหมี่ยวมายีตะจิ่งเป็ดเด้หุล่ะอะหน่าอยู่บะนะคาซัวมั้ยซุงาเซ่6คาซัวล่ะซุ้มล่ะเปลี่ยนหนองเปลี่ยนหนองพุทธะมีซู้ลงซุนี้ติ่งเปียซู้เปียมีขนะจิ่งชิจิ่งเหมี่ยวยีตะจิ่งตะคาสิ มีคนเจ็งสิเจ็งเหมี่ยวยีตะจิงตะคาสิมีคนเจ็งสิเจ็งเหมี่ยวยีตะจิงตองหาสิอะหล่าမျိုးงาเซ่6คาซัวเข้าเถอะล่ะซูနိုင်ล่ะไม่ซูနိုင်มูลีเออจม้ารู้ว่า2เจ็งแล้วซูไล่ได้ตอบีเอาบีเนาะติเสบ่มีคนเจ็งဖြစ်มั้ย10เจ็งเหมี่ยวกบาดิยีเนี่ยဖြစ်มั้ยปี้ยมีแม่ဖြစ်แต่กบาคนละคาปี้ย10เจ็งเหมี่ยวมา ยีตะคามีตะคนะคาคนะจิ่งแค่อุ้มเมสิจิ่งเหมี่ยวกบาดีเยเนี่ยไอ้หลูตวายเยเนี่ยมีเนี่ยဖြစ်แต่กบาบาง56คาเออคนะจิ่งสิจิ่งเหมี่ยวตวายเยเนี่ยเยเนี่ยဖြစ်แต่กบาดีคนะคาจုံตวามิงั้นเลยล่ะถ้าสวย56เกคนะเกปองละ ไอ้เจ้าก็สึกแกมาแม่เล็กคนน่ะช่องท้องมาล่ะเป็นรอบจิตอ่ะ63จิตตัวบี63เลเจ๋งเหมี่ยวกบาจายินดอเด้เลเนี่ยဖြစ်ပါบีเด้นั่นแหละพี่เนาะดาวสุโลละเปลี่ยนเปล่าอย่างมีเนี่ยဖြစ်แต่กบาคนน่ะจิ่งဖြစ်ปี้ยิน10จิ่งเหมี่ยวดีกบาดียีเนี่ยเป็ดเลยนอกจากมีเนี่ยဖြစ်แต่กบาบาง5คา10จิ่งเหมี่ยวมา ရှင်းကြိမ်မြောက်မှာရေအဲ့ဒီလိုသွားရင်သွားရင်နဲ့မင်းနဲ့ဖြစ်တဲ့ကဘာပေါင်းက56ခါရှိပြီးတော့ရေနဲ့ဖြစ်တဲ့ကဘာခုနှစ်ကဘာကုန်သွားပြီဆိုရင်63ခါရှိနေဒါဆို64ကြိမ်မြောက်ကဘာကြာရင်လေနဲ့ပြတ်ပါပြီဆိုရင်လေနဲ့ဖြစ်တဲ့ကဘာနည်းလားမနည်းဘူးလားနည်းတယ်ရေနဲ့ဖြစ်တဲ့ကဘာလဲနည်းတယ်အများဆုံးကဒါကြောင့်မင်းနဲ့ပြတ်တဲ့ကဘာတိုင်းမှာမင်းနဲ့ဖြစ်တာ ဒါကြောင့်ဗမာစာပေမှာပါဆောင်နဲ့ဖောက်ထုတ်မြင်မှတ်တာပါဆောင်နဲ့ဖောက်ထုတ်sorry ပြန်နေပြပါဆောင်နဲ့ဖောက်ထုတ်ပြက်တာသည်ပါကြောင့်ဖြဲ့လို့ပြင်းတာသည်ရှင်းလို့ဟုတ်တာပောက်သွားတာသည်ပောက်လို့ပြည့်တာသည်ရှင်းလို့ဟော ချက်ရင်ပြည့်မယ်ဖြဲ့ရင်ဖြဲ့ပါဦးနားလည်ပြီနော်ဗမာစကားအဲ့ဒါတတိထားဟုတ်ပြီနော်အဲကာကြီးနဲ့ခါခွေးရလဲချစ်စရာအင်တန်ကောင်းတယ်အဲ့လိုအတွဲလေးဒါနဲ့မဆိုင်ပြောမယ်ဟုတ်တယ်နော်ချက်ရင်ချက်ရင်ချက်ရင်ချက်မှာပေါ့မဟုတ်လားချက်လိုက်ရင်ချက်မှာပေါ့ချင်းရင် ချိုးမယ်လေဆင်းရလိုက်တာချင်းရင်ဘယ်နဲ့ချင်းချိုးမယ်လေကာကြီးနဲ့ခါကိုေးလေချင်လိုက်တာဆိုရင်ကျင်းသွားတာအဲ့ဒါဒုဒမမေးဆွေလေအိုးအောင်မယ်လေကာကြီးနဲ့ခါကိုေးလေကျက်တာဒီ ဆယ်လို့ပေါ့ကျင်ငနေဖြစ်သွားတာရှင်လို့ပေါ့စသည်ဖြစ်တော်ပြီကျွန်တော်ဘုသူတ္တမြားသူမြားနဲ့သင်ရရင်တော့ကျွန်တော်တို့သင်တန်းရှေ့ရောက်မှာမဟုတ်တော့ဘူးเนาะဆယ်မတော်တန်းတန်းလို့ရတက်တက်လုံးထိုင်နေရလိမ့်မယ်ကျွန်မလည်းဒီကမတက်တော့ဘူးနားလေလားအဲ့ဆိုဆယ်မတော်တန်းတန်းလို့ဆိုရွာဒီတလွာပြီးသွားပြီအခုဒီတလွာဒီစာမေးပွဲမှာမေကို2ပုတ်စာတင်နေတာเนาะ ကျမတို့အဲ့ဒီအကြောင်းသင်ရမှာဆိုကျမသူ့နောက်ကိုအမိလိုက်နေတာနောက်တစ်ပတ်ဆိုရင်ဆီယမ်ကကန်မိုင်းဆက်တက်တော့မှာတတိယမြောက်ရောက်ပြီနောက်ပြီးတော့အဲ့ဒါတွေသင်ပြီးလို့ရှိရင်ဟိုနောက်ဆုံးအပတ်ကြာလို့ရှိရင်သိချင်းတရားတွေသင်ပြီးပုံမှန်ရတတ်တာဖိုင်းပိုင်ပြီးလဲပြီးတော့စာမေးပွဲအမေအဲ့ကြမှာဒီလိုတွေပါတွေဖြစ်တာဒါကြောင့်မျောမနေနဲ့နားနေလားမျောမနေနဲ့သိရငါတော်ပြီဘယ်ဟာတွေပါတွေပြ
တဲ့အခါကျရင်ပထမဆံ၃ဘုံပြက်သွားတယ်။မိပြက်တော့အခါပထမဆံ၃ဘုံပြက်ဤဟုတ်လား။
ye do la ye phe do a kha duriya san tong bon pye i le phe do a kha tatiya san tong bon di sia ri ya jesus ro shi mu la patan sia ro bia i ye tha da tu tu ko ko sit de dan ni chong ni de chei ma pu win do ka lu ji ri ya pu win do ka sa bo ni ye kaisa ri na hou la a ri ma ta chou ja le အလားအကုသို့ဒုစရိုက်တွေလှုပ်တဲ့သူလှုပ်ကြတယ်ကျမတို့မမေတို့အပါဝင်ကလေးတွေကတော့စိတ်ကြီးတွေမှပြောနေကြတာမဟုတ်ဘူးလားပြောကြကလေးတွေပြောတယ်လေနော်စစ်ဘေးတန်မှာကြုံရတယ်အဲ့ဒီမှာသူတော်ကောင်းကြီးတွေကတော့စစ်ဘေးတန်ခုတ်လို့ရင်းနဲ့အခုလိုဇရာတွေရေးပေးခဲ့တာအခုကျမတို့ဆယ်တော်ဘုရားရေးတဲ့ဇရာတွေဒီဒုတိယကမ္ဘာစစ်ကရေးခဲ့တာနော်အခုအချိန်ထိကွန်ပျူတာမပေါ်သေးဘူးအခုအချိန်ထိအင်မတန်ကောင်းတာမျက်စိထဲမှာစွဲနေအောင်ကြည့်လေလေနော်ဓာတ်ပုံလိုက်တယ်လို့မြင်နေလေလေဟာဒီတရားတော်အဘိဓမ္မာတရားတော်ခုနှစ်ကျမ်းရဲ့အချင်းချုပ်အဘိဓမ္မာထသင်္ကားဆိုတဲ့သင်္ချိုကျမ်းမှာပါတဲ့အ내အဓိပ္ပာယ်တွေဒီဟာဒီရင်ထဲမှာကိန်းပြီးသားဖြစ်လာမဖြစ်ဘူးလားဟုတ်တယ်နော်စောင်းလို့တောင်းနိုင်အောင်ကြိုးစားမှာမဟုတ်ဘူးလားအဲ့ဒါဆိုရင်ရင်ထဲမှာအဘိဓမ္မာစီဒီတည်ပြီးသားရှိလားမရှိဘူးလားအဲ့လိုကြိုးစားရင်မကောင်းလားစောင်းထဲမှာပဲထားเฮ้ဘီမာတွေတက်နေပြီဘယ်လောက်ရောက်လဲဟေးအိုးဟုတ်ပြီတော့ဟဲ့စောက်ကပျောက်သွားပြီဘယ်ရောက်วะမမသိဘူးဆိုရင်အဲ့ဒါဘယ်လောက်ခင်မလဲဒါကြောင့်ကျွန်တော်တို့စောက်ထဲမှာရှိသည်စာကုစာမဟုတ်ပါစောက်ထဲမှာရှိသည်စာလူကမရပါလူကရအောင်ကုစာဖြစ်အောင်အာကုန်ဆောင်ရတယ်အာကုန်ဆောင်ဆိုတာကြက်တာအာကုန်ဆောင်မအာကလူအာဂလူဆိုတာဥကလာစောက်ဖွင့်မကြည့်ဘူးအဲ့လိုပြောရမှာနားလေတယ်နော်အဲ့ကြိုးစားမယ်လားကြိုးစားမယ်နော်စာချက်ချင်းပြီးကြမပေးဘူးဟုတ်လားအတန်းထဲမှာကြက်ပေးမယ်အိမ်ချက်နည်းနည်းလေးပြန်ကြက်ညများမကြက်နိုင်အောင်မှစနေနေ့အတန်းလာမယ်ဆိုတော့တောက်ကြံလေးလောက်စောက်ဖွင့်မရဘူးလားဘုရားရေစနေစနေညနေမှာဆီအမတွေနဲ့တူတူကြက်ပြီးသစ္စာရှိရှိစောက်ပိတ်တောက်ကြံနေ့ကျစောက်ဖွင့်အဲ့လိုလေးနဲ့လှုပ်ရင်းနဲ့ပဲစာမေးဝဲဆိုဖြေပြီးသားဖြစ်နေရမှာလေရမလားတီးကြမပေးဘူးနော်စာမဖြေရင်လည်းဒီလောက်နီးကပ်နေတော့တိုင်းတိုင်းမင်းမင်းဖြေကြမှာမဟုတ်ဘူးလားအဲဟုတ်ပါတယ်တဲ့မဟုတ်ပါဘူးပြောပါဒါနဲ့ကိုယ်တီးနဲ့ကိုယ်ဖြေမှာလားတိုင်းမင်းဖြေမှာလားဟုတ်ရဲ့လားလည်းမသိပါဘူးတစ္ဆာလားတစ္ဆာအဲစာမနနီးမှာထပ်ပြောမယ်တစ္ဆာအကြောင်းမေတ္တာနဲ့တစ္ဆာရောက်လာပြီနော်ပြီးရင်ရွှေမန်းသဘင်ဖြစ်တော့မယ်ကဲဒါဆိုရင်မီးဖြက်ရင်ပထမဆန်3ပုံပြည့်ရေဖြက်သောအခါဒုတိယဆန်3ပုံပြည့်လေဖြက်သောအခါတတိယဆန်3ပုံပြည့်နှစ်မိပြီနော်ဒါဆိုရင်ကဘာဖြက်တာမီးနဲ့ဖြက်တဲ့ကဘာအကြောင်းသိမယ်အဲ့တော့ကဘာပြက်တာဒီဒီနေရာမှာကြည့်ရင်ကဘာပြက်တာဒီမီးနဲ့ဖြက်တဲ့ကဘာလည်းရှိတယ်ပြက်တာကိုတန်ဝဋ္ဌကဟုတ်လားမီးနဲ့ဖြစ်တဲ့ကဘာလဲရှိတယ်ဗါတယ်လေလေနဲ့ဖြစ်တဲ့ကဘာလဲရှိတယ်လေနဲ့ဖြစ်တဲ့ကဘာလဲရှိတယ်ဟုတ်တယ်လားအဲ့ဒီမှာဘာနဲ့ပဲပြည့်ပြည့်ကဘာပြည့်စေသည်အန္တရာကတ်64ကတ်ကြာမှာပဲဟုတ်လားရှင်ကဲအဲ့ဒီမှာခုဒီကဘာကမီးနဲ့ဖြစ်တဲ့ကဘာဆိုတဲ့အတွက်မီးဖြက်ပုံပြောမယ်မီးကဘာပြည့်ရင်စัจ java လာဂတိတသိန်းလုံးသည်အတူတူပါမှာမဟုတ်လားဒါကြောင့်စัจ java လာဂတိတသိန်းလုံးမှာကဘာကြီးပြည့်တော်မယ်ဆိုရင်နဲ့မိုးမရွာတော့ဘူးတဲ့မိုးခံပြီးတော့ရေတွေရှားလာတော့မယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့ဒီလိုပြီးနေလို့ရှိရင်ကဘာဖြက်မိုးအကြာကြီးခံပြီးရေတွေရှားနေရတယ်ကဘာဖြက်မိုးဆရွာတယ်အဲ့ဒီမိုးရွာတဲ့ကဘာပြည့်မိုးကြီးရွာလာတဲ့အချိန်မှာလူတွေကဟာမိုးရွာလာပြီဆိုတော့ဝန်တာအာရနဲ့ဟုတ်လားမိုးမှမရှိမိုးကလည်းခေါင်ရေရရှားတဲ့အတွက်ဘာမှစိုက်ပျိုးလို့မရတော့မျိုးစေ့တွေတင်းထားတယ်တင်းထားရာကနေမိုးလည်းရွာလာရောမိုးဖွဲ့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 လေးတွေရွာလာတော်တော်လေးလည်းရွာလာဟာငါတို့စိုက်ကြပျိုးကြမှာပဲဆိုပြီးတော့တင်းထားတဲ့မျိုးစေ့တွေကိုတဲ့စိုက်ပျိုးကြတယ်ဆိုင်ပြိုးချလိုက်တဲ့အချိန်မှာအပင်လေးတွေပေါက်လာပြီးတော့နွားစားလို့ရောက်လောက်တဲ့အရွယ်လေးပဲရှိသေးတယ်။ဆက်ပြီးအသေးနံနေမဖြစ်ဘဲနဲ့မိုးကြီးခေါင်သွားလိုက်တာမရတော့ဘူး။နော်အဲ့ဒီလိုကနေပြီးတော့ဘာဖြစ်လာလဲဆိုရင်အင်မတန်ကိုပူလောင်ပြီးတော့ဟလာပူလောင်ပြီးတော့ရေလည်းမရှိပါလည်းမရှိအိုက်ဆက်လာကြတယ်။အဲ့
Adilu asal la jaya ni biro. Adilu mukang jisha ni kabel di nani le mepi bene. Aja di ni lare cima. Kabai dia domen sure cima. Kabai mepi ken. Ni bang tapi laut hega. Kola halak sekali di pore. Cuma lu jawab la kola halak. Salam awi. Kola halak sura. Balai sura. Ong jue jue. Biao sura. Kola halak halak tu. Ong jue jue. Biao sura. Kola halak. No, salam awi ni no. Samo ni masai no. Cuma lu kola halak ni mebiao ni bane. Mulung di muda wadamia. Aku biao lah mahogu. No, kola halak sura. Ong jue jue. Honiya. Le jue si jue si. Baya jang biao le. Tiada, di ni ale, oh jeje tiada, alah balu kau le, kau lah, alih kau lah lah ciri, bodoh dah ni ne, ten beri ne, lah cuman yang je muda ni so ten ne, kau lah lah ciri, ngan yusi le, no, sejauh mana, kebab benta, payah tau ni, hobi no, mana ya mas, sekunen ni, tersenen ni mengelar, dah tuan mesti rukulu yang, cuman besar kau koy, mian mas rukul, no, jebi lagi. Sejama ya, sejauhnya ini boleh mete, sejauhnya ini boleh mete, so ini, sejauhnya ini mabogi, ni bangte ya laut hega, oh oh cuci cuci belajar le, sejama ini boleh ma, sejama ini boleh me, so sejama ini apa lupa lama, bayi minsi lama, sadi pi, sejaya, sejaya, ye rena ini apa lusu, oh oh cuci cuci belajar, belaut hega, sejauhnya ini mabogi. Ni bang daya reka, ni cuma le, kuni amas sejauri me, dini amas sejame so, dia beli dia boleh keran tua cuma ho, tapi no dam yuri sejama ya sa kau biola, bi, kebab tingtar, kebab tingna so, kebab itu dua tingni masuk rumah jitar lah, no, no cuma lo ting apa ni le, mata ni ting ni, mata sura tingtar amu mu, nada ni tingna, kebab ini mesti yakin, ni bang tingna alu deka. Kebayi biadu me, kebayi biadu me lu, oh oh cuy cuy, biasa ti, kacang kebab tingta, payah tau ni so, payah bukan me de, payah bukan me de so, payah me bukan ni bang, betah lau tega, oh oh cuy cuy, biasa ti, dekah mana ya jenis so, iman kaya ni aje, payah desu desu ma, kebab le boleh, mana ya jenis jenis ya ha, payah si bima, no payah jenis, payah bukan aje ma, mana ya jenis so. Betul mari jangan ni, jauh kian birom, eh, time lama time, mata ya daya, senjanya namiure. Mana ya aje jene, jangan orang jangan ni, bawa mesra, sekunen ni lau, tega, orang jujur bocari. Mingala, cuma lu mingala, tungsi sepiak mingala, mingala daya ni betul biro, bawa di mingala balelu, apa yang mati bene, orang jujur bocara, senen ni time time. No, kita ni, kadang, alau, kola halati ngamu sejama ya, kabatinta haya tauni monia masakonene tesenene mingala hari tema jamaruwa kabatinta soali biojen. Kabai mepiake ne pau tapin lautega, kabaji biadome, kabai biadome lu. Ong ong jue jue, hala jue jo cha le, eri jue jo le niya ma, bina li yi ta le, salong mao li biyo jeno, eri lu kide niya ma, jamaru, kaba yi me bie ke, ni bao ta ping lao te ga, lo ka ji u sak shao ni de, lo ka ji u sak shao ni de, na di, pe na di le so yin, su ma li, po ma si ja le, na di, sa lu biyo yi, lo ka, Salam orang orang ni deh, lemah mesti rujuk oleh etan. Loka biuha nanti. Loka soal loka macam ni deh, ludaari gule biuha soal suyung biri, suyung biri. Loka macam ni deh, tetawari bo, lu abang gu suyung biri naku. Loka biuha nanti. Ali loka biuha nanti soal, cuma lu kama duri kena bo macam ni deh. Sumari tema pare nanti bo. Ani na dari ga ne. Palo chale so ni ye re wute wute. Sabine yo pala cha biro. Nyeye de su su bi sabine yele ye su ta biro. Su su de nyeye de ne. Ene ben chan siya gao ne kwe ne ji yo suwe biro. Go tembya bi loka yi yo
तू आ लाई बीरो लुधारे उपयोरे अच्छे नोरे नो हो करुना चीज़ वाबो करुना पिसे रे हाने तू आ ये नाली ने वे तू आ पियोरे अच्छे नोरे ठीका ने ने पाँव तब्बे जाये कबाई बेटो में थे कबाई बेटो में कबाई बेटे खा जाए ठीका जी दी मीने पे में कबासुई तो मीने पे ने कबासुई पटमेशन बिमा बोंटाई आप बादवा मा ताजा सीने जारे अदें लुधारे यो नये मा जाने रे नये दारे यो ट्रेसन जेठा तुरकेरियो डोनटे यो पटमेशन तो बोंगा बिमारी टाई आ बादवा जाले में ताजा गुदो गामुगो मम्मी मलियो निजाबा मीवा से याद मारे रुजी तु मारे शोधे जावा प्यूसु लोचुई जावा लो ओ ओ चुए चुए तू आ प्योसु जारे प्योसु जारे चाहिए मा अरे नियरे वुडे वुबीरो ये सोचे आलो बो मा तू रो ड्रेले पुसुए बो नो चने दुरे बोले तना ग्रुना चीज़ वाने अरे लो प्योरे चाहिए मा लो अन्यारे अरे नेटे उले नियारे खुए उले नियारे ताऊ तू रो निने चाहिए मा अकोलों सुयों से रे ड्रे लोका मा ची रे लुदारे सुयों से रे ड्रे तू लोका ဖြူဟာနဲလို့ခေါ်တာတကယ်တော့ငါကောင်းတဲ့မြတ်တွေပါအဲ့လိုပြောတဲ့အခြေအားစပြီးတဝေကတွေလူတွေရကြတယ်တဝေကတွေရကြပြီးတော့အရင်လိုကျွန်တော်တို့ဂုခေလိုဖေ့စ်ဘွတ်တွေပါတွေမပြောတော့ဘူးနော်ဒါတွေနဲ့အင်တာနက်တွေပါတွေလည်းမကြည့်တော့ TV တွေပါတွေလည်းမကြည့်တော့တက်နိုင်စွမ်းတွေတိလာတွေစောက်တည်ကြတယ်မိဘဆရာသမားလူကြီးတို့မှတွေယူတည်ကြတယ်အားလုံးကုသိုလ်ကောင်းမှုတွေတိုးပြီးလုပ်ကြတယ်ဘာလုပ်ကြအောင
ဘာဝရတရားတွေဘွားများပါလေလို့မှားထားတဲ့အတိုင်းတယောက်နဲ့တယောက်မေတ္တာထားကြတယ်အဲ့ဒီလိုမေတ္တာထားကြတဲ့အတွက်အလုံးကတေချရတော့မှာကဘာပြည့်တယ်ထဲပါကြမှာတည်တဲ့အတွက်လူတွေဒီလက်သရုပ်ဆန်နေမမြင်ပါတော့သရုပ်ဆန်နေရလဲသူတို့ဘာသာဘာဝနဲ့သဘောပေါက်ကြတဲ့အတွက်သူတို့တွေကလဲကောင်းကောင်းမွန်မွန်နေကြတယောက်တယောက်တက်ဖြတ်တာမရှိကြပဲနဲ့တင်းလွန်ကြတဲ့အခါမှာ လူတွေကလည်းဥမာဆိုပါစို့နှစ်တည်ဖြစ်သွားရင်ဖြစ်မယ်ပြင်ဆန်နေရလဲတည်လွန်ကြတဲ့အချိန်ကျရင်ကောင်းတဲ့လူဘဝပြန်ရောက်မယ်နတ်ဘဝပြန်ရောက်မယ်စသည်ဖြင့်ရှိကြတယ်အဲ့ဒီအချိန်မှာငရဲကိုကြားနေတဲ့သူတွေကလည်းသူတို့ငရဲပြည်ထိဒီဒရင်းနေရာရောက်ကြတဲ့အခါမှာခုနပြောတဲ့နှိမ့်ဆက်ညှင်းပန်းတာတွေမရှိကြပဲတဲ့ကောင်းအောင်နေကြတဲ့အပြင်သူတို့အတိတ်တုန်းကလှုပ်ခဲ့တဲ့ကုသိုလ်တွေ
Yari, Bwamya Javi, Zani Yaja, Zani Yaja, Yene, Baluliso, Betamazambo. The only descent, Betamazambo, Yoni, you name, Malu, they wait. So Betamazambo, Machida, Yamario, Janet, Betamazambo, Yolare, Durio, Nebuwa, Yoni, Durio, Lubuwa, Yoni, Pogurio, Okoma, Sani Yang, Josaja, Baluliso, Durias, Tongong, Jama. Kabab ye de tea, Lujama, ye de dread, Alumbi, a nezono, Duriasan, Tadiasan, Yang, Josa Jari. A little Josa in Josa Yene, Kabaloka, ye de cool loma. Yamabi, Yamjara, Miabari, Daja, a retema, Neo Jani, Duri Tega. Me, Pari, Sashi, the Pisan and Ria Gangu, Julon, be de Duri, Nia da Mesa, Deti, Julone, Duri, Sure, a wheezing a yo, Jayo de Pogu, Rigado, Ore. ဒီကဘာကြီးပြည့်ရေအဝိဇ္ဇငရေရောပါမလားမပါဘူးပါကြမှာဖြစ်တဲ့အတွက်အဲ့ဒီကံနေရာမကုန်သေးတဲ့အတွက်မပြည့်ရဆက်ကြဝလာကတိကသိန်းပြင်ပရဆက်ကြဝလာမှာရှိတဲ့ငရေကိုဟလာငရေထောင်ပြောင်းတယ်လို့ အရင်လိုမနေကြဘဲနဲ့ဒုစရိုက်တရားတွေဖယ်ရှားပြီးကောင်းမှုတွေလုပ်ကြတဲ့အတွက်သူဂရိဘုံတွေရောက်အရိယာမှာတဆင့်ဇန်နေရောက်မေတ္တာကရုဏာမုဒိတာတွေနဲ့ဇန်နေရောက်လုပ်ပြီးတော့ပြမဘုံရောက်ကြတဲ့အတွက်တတဝါတိုင်းဒီကဘာပြက်ခန့်ဒီအချိန်ကြရင်တော့မလွဲမသွေပြမဖြစ်ကြစမြဲဒါဆိုကျမတို့တွေပြမဖြစ်ဘူးလားဖြစ်ဘူးမှာပေါ့ဘယ်နဲ့ခေါင်းခါလဲခေါင်းခါရင်တော့ မပြည့်တဲ့စัจ java လာကိုပြောင်းသွားလို့ပဲမြင်တယ်လို့ယူဆဟောမှာဟောမှာမဟုတ်လားဖြစ်ဘူးလားမဖြစ်ဘူးလားဖြစ်ဘူးမှာပါတမမေမိနေလို့လေဟုတ်တယ်လားဒါကြောင့်အဲ့ဒါထူးခြားချက်
အဲ့ဒီလိုဖြစ်ကြပြီဆိုရင်နဲ့ကဘာကြီးပြက်ပုံပြောမယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ကဟလာကဘာကြီးပြက်တဲ့အခါမှာဒါလေးနည်းနည်းပြောခြင်းဟောဒီမှာရေးထားတာပဲလောကဖြူဟာနော်ရေးပြီးသားအဲ့တော့ကဘာပြက်တဲ့အခါမှာဒါကြောင့်တန်ဝတ်ကဘာပြက်တဲ့နေရာမှာတန်ဝတ်ကကတ်ဆိုရယ်အန္တရကတ်64ကတ်မှာတတဝအများဘာဖြစ်လဲမြမပြီကိုလာရောက်ကြတယ်အဲ့ဒီလိုလာရောက်တာကဘာပြက်မာကအန္တရက64ကမဟုတ်လားအဲ့ဒီလိုမြန်မာပြည်ကိုအကုန်ရောက်ပြီးအတော်ကြီးကြာလာတဲ့အချိန်မှာတဲ့ဒုတိယနေတစင်းထွက်လာပြီပထမကနေဗနစင်းရှိတယ်အခုရောတစင်းမယ်ဒါတော့အခုဒီနေကြီးကကိုယ်ဆုံးွာတွေပဲပေါက်နေပြီနော်ဟုတ်လားပေါက်လာပြီနော်ဟုတ်ရဲ့လားအဲနီညိုတွေအဲနီဝါရီဘာပြာရီနောက်အစိမ့်နေရောခရမ်းနေရောလာတော့မှာဟုတ်တယ်လားဒါတွေအကုန်လုံးဖြစ်လာပြီထပါတော့အဲ့တော့ဒုတိယပထမဒီနေတစင်းကတဲ့အဲ့ဒီနေမှာစောက်ရှောက်တဲ့နေနတ်သားဆိုတာရှိတယ်တတဝရရဲ့အကုသို့ကန့်ကြောင့်ဒုတိယနေတစင်းပေါ်လာတဲ့အချိန်မှာနေနတ်သားမပါတော့ဘူးတဲ့အဲ့ဒီနေတစင်းပေါ်လာတော့ပထမနေတစင်းကဘယ်အချိန်ဆိုဝင်လဲအခုကျွန်တော်တို့နေတစင်းကပထမလားဒုတိယလားအော်တေးဟုတ်တယ်နော်တေးကြနော်အဲ့ဒီပထမနေတစင်းထွက်နေရကနေဘယ်ချိန်ဆိုနေဝင်သွားလဲညနေ6နာရီလောက်နေဝင်သွားပြီဆိုနောက်ထပ်နေထွက်ဆရာမရှိရင်လဆိုတာပဲရှိရနောက်ကြလို့ရှိရင်ပထမနေတစင်းနေဝင်သွားတာ ਨੇ ဒုတိယနေတစင်းကပေါ်လာတယ်ဆိုတော့နေလည်းမရှိတော့ဘူးညလည်းမရှိတော့အမြဲတမ်းလင်းထေယုံနေမကပူလောင်လာတဲ့အချိန်မှာဒုတိယနေတစင်းကြောင့်ねမြင့်ငယ်900ချောက်ခန်းသွားကြတယ်အဲ့ဒီလိုကာလာကြီးကြာလာတဲ့အချိန်မှာအဲ့ဒီမှာတတဝါတွေမရှိတော့ဘူးเนาะအလုံးကဘယ်ကိုရောက်နေကြတယ်ညမဘုံရောက်နေကြပြီเนาะခုနကမရောက်တဲ့ငရဲသားတွေဆိုလဲ transfer သွားနေပြီเนาะမြင်ထားအဲ့တဲ့ကိုပါနေလားမသိပါဘူးเนาะဒါကြောင့်အဲ့ဒီမှာမြင့်ငယ်900ချောက်ခန်းသွားပြီအကြာကြီးနေတဲ့အချိန်မှာတဲ့စัจ java လာအဲ့ဒီစัจ java လာကတိတသိန်းလုံးမှာနေနှဆင်းသည်လှဲ့လဲပြီးနေကြပြီးတော့နေလည်းမရှိတော့ဘူးညလည်းမရှိတော့ဘူးအကြာကြီးနေတဲ့အချိန်မှာတတိယနေတစဉ်ပေါ်လာတယ်တတိယနေတစဉ်ပေါ်လာတဲ့အချိန်မှာဘာတွေခြောက်ခန်းသွားလဲဆိုရင်ညကြီး900တွေလုံးခြောက်သွားတယ်ပထမညငယ်900အခုညကြီး900တွေခြောက်သွားပြီအဲ့ဒီကနေကြာကြီးနေတဲ့အချိန်မှာသဒ္ဓနေတစဉ်ပေါ်လာပြီပေါ်လာတဲ့အချိန်မှာအိုင်ကြီး9အိုင်လဲခြောက်ခန်းသွားကြပြီနေ9 4ဆင်းရှိသွားပြစ်စမနေဒဇင်းလဲပေါ်လာရောတမုတ်တရားကြီး၄ဇင်းလုံး၆ခန်းသွားကြပြီတသိတွေမရှိတော့ဘူးเนาะအဲ့ဒီအချိန်မှာအထမနေဒဇင်းစထမနေဒဇင်းပေါ်လာတဲ့ခါမှာအဲ့ဒီလောကကြီးတစ်ခုလုံးမှာအစောအစေးဆိုတာဘာမှမရှိပဲနဲ့ပူပြီးတော့အခိုးတွေအလျံတွေထွက်နေကြပြီနောက်ဆုံးနေ9ဇင်းပေါ်လာတဲ့အချိန်မှာအပူရှိန်ကြောင့်မီးဟုံးဟုံးတွေတောက်လောင်ပြီးတဲ့အချိန်မှာခုနလူပြည်မှာဆိုရင်လဲတစ်ပင်တွေတိရွက်တွေအကုန်လုံးလောင်ပိုးအိမ်တိုက်တာတွေလောင်လောင်ရုံတွေမကဘဲနဲ့နောက်ဆုံးဘာဖြစ်လဲစတုမဟာရိဘုံတာဝရိနာဘုံရာမာဘုံတုတိတာဘုံမှာရှိတဲ့နတ်ဘုံဗိမာန်တွေဆိုတော့ဒကြာမင်းရဲ့သူဓမ္မနတ်တပင်တို့ဟုတ်တယ်လားအဲခုနကပြောတဲ့ဒါလေနန္ဒာစူလာမဏိဇေဒီတော်တို့ဘာတို့အကုန်လူပြေမှာလဲဘာမှမကြံ့တော့ဘာမှရှိတော့မှာမဟုတ်တော့ပြီးနတ်ပြည်6ထက်စလုံးနေမကောက်ပထမဇန်3ပုံအထိပုံဗိမာန်နေအားလုံးဘာဖြစ်လဲလောင်စာဖြစ်သွားတယ်အဲ့ဒီလူအချိန်မှာကဘာမီလောင်နေပြီမီးတွေလောင်ပြီးဟိုးတောက်တာဘယ်လောက်ထိလောင်နေမှာလဲဆိုရင်နဲ့ပရမနုမြူစာလောက်လောင်စာလေးကြံ့နေအောင်မယ်ဆိုရင်အဲ့ဒီလောင်စာလေးရှိနေတဲ့၍ကဘာမီးကြီးမငိမ့်လေးဘူးတဲ့ဟုတ်ပြီနော်ဘလောက်ကြမှငိမ့်လဲဆိုပြာတော်မှမကြံ့တော့ရင်တော့မီးကြီးငိမ့်သွားပြီတဲ့အဲ့တော့မီးငိမ့်သွားပြီပြာတော်မှမကြံ့ဘူးဆိုတော့မီးလောင်ပြင်းချင်းဟိုမုတ်တူကြီးတွေကြံ့အောင်မလားမကြံတော့အဲ့ချိန်မှာမီးငိမ့်သွားပြီဆိုတော့မီးလည်းမရှိပေမဲ့အဲ့ဒီအချိန်ထိသည်အပူဝေတွေနဲ့ကြံပြီးတော့ဘာမှမရှိဟင်းလေးငြိမ်ဖြစ်နေမလားမဖြစ်နေဘူးစဉ်းစားကြည့်ပါဦးဟိုးအောက်ဆုံးမှာအနန္တကာတသူ့ရဲ့ဘော်မှာလေဒုကြီး
ลีดูจีเอ๋อบ่มาเยดูจียีจันได้ล่ะไม่จันเนาะเมดูอ๋อสิอุ้มล่ะไม่สิหรอกหรอล่ะเมมามา ปันตุปะทวีตะตองตะตั้งตะตองเนี่ยมาชื่อนี่แหละเมียจีสิทธิ์แท้แล้วไม่ใช่หรอกลูกบ่งนี่แหละไม่ใช่หรอกเนี่ยหมู่ตองมั้ยไม่ใช่หรอกหุล่ะตะมุติยาอีลีเซนแล้วไม่ใช่หรอกนับจีนี่แหละไม่ใช่หรอกเนี่ยหมู่ตองอเลมาชื่อสตรูมารีแล้วไม่ใช่เนี่ยอากาตาแล้วมาชื่อแหละนับบ่งไม่มันนี่แหละไม่ใช่ปะทะมะซันบ่งที่ อะดิโลบามาไม่ใช่เว้ยเนี่ยเฮลินเย็นจีตีณีดาโกเป็ดปี้ตีณีเซอบาลุขอเลยตันวัฏฐาทายิกันอันตรกัปปังเนี่ยลีกันไอ้เฉยมากบ้าเพ็ดมีจีงิ้งดွားบีเด้งิ้งเนี่ยเฉยมาปะทะมะซันเปญมะบုံยอนัตเตยอลูเรยอเงยบုံนี่แหละไม่ใช่ดอตะโลญีดุฤญีดุฤลูดุฤแหละไม่ใช่ดอเว้ยเนี่ยบายิจัน เฮลินเย็นจีเยโฮอ้าวมาชื่อนี่เดอนันตากาตะสุเรอนันตอากาตะสุเรอ้าวเฮลินเย็นจีเยสุบิรพิดพี่รอบาอเลี่ยงมาไม่ใช่เว้ยเนี่ยบาอีเพิ่นอหม่องดูจีผิดนี่เลยไอ้เฉยมาจม้ารู้อปาวินจม้าไม่สวยรู้ฤบออารมณ์ดีบาผิดนี่จ้ะบาเจ็ดมาผิดอเนซงเนาะดุติยะสันเจ็ดมายีฤผิดนี่ดุติยะสันเจ็ดมาผิดตวายตะตั้นดีกบา 那个吧，那个吧，是个吧，骗你的，好的啦。哎，比如，哎，比如，骗你，比如，阿毛你骗，比如，你阿干的，不老家来说，安德拉个超市里那个家吧，然后当我打他一边去阿干，好的。哎，比如，你呢，骗个吧，一边骗着，为我打干，好啦些。哎，为我打干的嘞，不老嘞，安德拉个超市呢，那个吧呗。 กบ่ายเป็ดดงงากบ่าเป็ดโมจียัวดโลกบ่ายเปลี่ยนผิดดอมเลยสุยกบ่าปิ้วโมยียัวปฐมโมบวยลิซาจายโมบวยลิอ่ะนี่จายูหลอกสิเดจีลงนี่จาล่ะยียีอาเช่พี่วะลงอยวยหลอกยียีอาตองน่ะนอกสงท่านเนี่ยลงหลอกที่ยีวอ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 เนี่ยกบ่าปิ้วโมยียัวได้เฉยมา บ่าวจ่ายยัวนี่มั้ยเลยสอกบ่าเปลี่ยนผิดต่อมาเลยผิดเซ้สอแอนเดรากะ60เนี่ยเลิกอ่ะด้วยมาเว้ยบ่าวที่โมยัวล่ะจ่านี่เลยสอปะเพียๆจีอ้าวมาอนันตากาตายเนาะไอ้มาเลดูอีบ่มาตะเพียๆจีจีดิปิ๊ดๆๆๆล่ะออกกะเลียแล้วปิ่นทาเลยตะอย่างไอ้เลียชอไม่จ่าတော့เว้ยเนี่ยบ่าวที่ปิ่ลาเลยสอเป็ดตัวดาปะทะมะซันต้องบ่หมูล่ะเออปะทะมะซันต้องบ่เป็ดแค่เลยเนียที่ ပြေအောင်ကိုယွာနေတော့တာပဲပြန်မှာဘဝရောက်နေတဲ့အခါကြည်နေလို့ရတာပေါ့။အော်မိုးတွေယွာနေပြီ။ဒါလို့မြင်လို့ရတယ်။တကယ်ပြောတာပါ။အဲ့ဒီကနေမိုးဟာရှိန်မတက်ယွာနေရဲ့ပထမဇန်3000ပြန်မဘုံတိဆိုဒုတိယဇန်ဘုံကနေပထမဇန်ဘုံတိယူဇင်နာ9000 ပြည့်သွားတဲ့အချိန်မှာမိုးကြီးရက်သွားပြီရက်ပြီးတော့အဲ့ဒီရေပြင်းကြီးအတိုင်တီးနေတယ်အဲ့ဒီရေပြင်းကြီးကိုလေရပင့်ထားရင်းနဲ့တဖြည်းဖြည်းချင်းအဲ့ဒီရေတွေကအေးခဲပြီးတော့ဖြစ်သွားပြီရေတူကြီးအဲ့ဒီလိုအေးခဲနေရနေပြီးတော့ကြာလာတဲ့အချိန်မှာအဲ့ဒီရေတွေဒီတဖြည်းဖြည်းချင်းခန်းချောက်ခန်းချောက်ပြီးကြာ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 သွားရင်းနဲ့ပထမဇန်3000နေရာလွတ်သွားပြီဆိုရင်ပါပေါ်လာတယ်ပထမဇန်3000ပေါ်
Pramazan Tomongani, Prani Mida, without a bonjali, Yuzana, Nabanga, then Shitomemula. Really, Jala, Yene, Prani Mida, without a Nia, Lout, Yiri, Kandwabi, so ye, Prani Mida, without a bombolami. That he Jin Lee, Yuzana, lay down the town, Aguala, Guababi, eh? Name a Naradibo, the PVJ, Nabi, Leda Bola. Chautamabiodi, Leda, Pazo Agadarema. Any Gani Biro. The PVG-Giria, AK line, Alema, Sula, Chima, the PVG, and Nedi, Sula, the Chuniaria, Shota, Doreniani, Chinese Pilame, Downy Pilame, so now Nemo down, people like Ariane, Biro, Dari Napo, now Nemo down, Lelo Pilai, Stumare Bozo, Downy Bolavi, Dowsin Connect, Ariane, Nene, Biro, Ariane, Downy Bolame, Chinese Bolame, so now so Bapilali, so. Lubo sura polare. Roma, the Modiari, let this omi. Obino,
အိုင်နေလဲပြေဆိုမိကအဲ့ဒါကဘာဖြစ်စေပဲဖြစ်စေပေမဲ့တတဝါတွေမလာသေးဘူးအဲ့ဒီကနေပြီးတော့လူပုံနေရာတွေဘာတွေပေါ်လာနေပြီးတော့မြမပြီမှာကဘာမပြည့်ခင်တွေကရောင်းနေတဲ့မြမာတွေရောမရှိဘူးလားအဲ့ဒီမြမာတွေတက်တန်းပြည့်ရင်ဖြစ်စေတခါတက်တုတ်ရိုက်ပြီးတော့ကျမတို့လိုပေါ့တက်တုတ်ရိုက်ပြီးတော့ရိုက်သွားတဲ့မြန်မာတွေကလည်းတက်တန်းပြည့်ပြီဖြစ်စေအန္တရာဂတ်60နဲ့၄ကတ်ကြာတာဟောအဲ့ဒီအချိန်မှာအဲ့ဒီလူမြန်မာတွေကနေပြီးတော့ခုနလိုဒုတိယဇံဘုံကနေပြီးတော့ဟလာအောက်ကိုပြန်ပြီးတော့ဘယ်ကိုကြာလဲဆိုတော့နတ်တွေလာဖြစ်ကြတယ်နတ်တွေကနေပြီးတော့နောက်ဆုံးတို့တို့ပြောရင်လူဘုံလာဖြစ်ကြတယ်အဲ့တော့ကဘာဦးမှာလာဖြစ်တဲ့လူသားတွေဖြစ်တဲ့အတွက်ကဘာဦးလူလို့ခေါ်တယ်ကဘာလူတို့ဒီဘယ်ကလာလဲဆိုတော့မြမာတွေကလာကြတယ်အတွေ့တဲ့မြမာတို့ရဲ့တဘာဝဖြစ်တဲ့အတွေ့ကိုယောင်ကိုဝါတွေရှိကြတယ်ကဘာလူတွေအစာတော့စားခြင်းမရှိကြဘူးသူတို့ဒီမြမာဘဝမှာနေခဲ့တဲ့အတိုင်းဇန်နေနဲ့ပဲနေတဲ့အတွေ့ကောင်းကင်မှာလှဲ့လေသွားလာနိုင်တယ်ဒါတွေကသိရမှာရုပ်ပိုင်းကြရင်ကဘာလူတွေမှာရုပ်ဗနပါလေးတွေသင်ရတော့မှာအဲ့ဒီကဘာလူတွေတကူအကိုရောင်ကိုဝါရှိတယ်ကောင်းငင်ကိုလှဲ့လေသွားနိုင်တယ်ပြမာကြီးတွေလိုပဲခန္ဓာကိုယ်နေသားရှိတယ်အစာအောက်လည်းစားခြင်းမရှိဘူးကဘာဦးလူမှယောက်ျားမိန်းမလည်းမရှိဘူးဟုတ်ပြီနော်အဲ့ဒီလိုနေရာကနေပြီးတော့တပြေးပြေးချင်းမြေတွေကလည်းခုနလိုတပြေးပြေးချင်းရောက်လာတဲ့အခါမြေတွေကမြေစီတွေတက်နေတာမြေစီတွေတက်နေတဲ့အခါမှာကဘာဦးလူတွေတဲကမြေစီနှံ့သည်အင်မတန်မွေးတယ်တဲ့မလိုင်းနေတက်နေတယ်လို့ပဲဖြစ်တဲ့အတွက်ကြောင့်အနံ့ကဆွဲဆောင်တဲ့အတွက်ကဘာဦးလူသားတွေကတက်ရောက်ကအဲ့ဒီအနံ့လေးရဲ့မှုဆွဲဆောင်မှုကြောင့်အဲ့ဒါကိုလက်နဲ့ကော်ပြီးတော့သူကြည့်လိုက်တယ်ကြည့်ပြီးတော့ဗဇက်သေးကိုထည့်လိုက်တဲ့အချိန်မှာမြေစီးသည်အင်မတန်ကောင်းတဲ့အတွက်တဲ့ရတ္တတနာစပေါ်လေအစာတော့စားတော့စားကြည့်လိုက်တော့တစ်ခါစားလေကောင်းနေဆိုထက်ကထက်ကသူကစားနေစားတဲ့အခါမှာဘေးလူတွေကလည်းကြည့်ကြပြီးတော့မေတုစားတယ်ဆိုရရကောင်းလို့ပဲနေမှာပဲဆိုပြီးတော့အဲ့ဒီမြေစီလွာကိုကောက်စားကြရင်းနဲ့ရတ္တတနာပေါ်လာတဲ့အတွက်သူတို့ရဲ့ကိုယောင်ကိုဝါတွေအကုန်လုံးပျောက်ကွယ်သွားကြတယ်ဟောအဲ့ဒါဘာလို့သင်္ကန်းစာယူရမလဲဆိုလောဘတဏ္ဍဆိုတာလောဘအဲ့လောဘတွေမှာဘယ်လောဘစားလဲဆိုတာအဲ့အရတာအရင်တော့အစားမစားဘူးအစားစားလာကြတယ်အဲ့ဒီလိုဖြစ်လာတော့မှောင်မဲသွားကြပြီဖြစ်တဲ့အတွက်ကဘာကြီးခုတုန်းကကိုယောင်ကိုဝါမရှိတဲ့အချိန်မှာသူတို့အင်မတန်ကြောက်ကြတဲ့အတွေ့အကြုံသူတို့ကကုသိုလ်တွေရှိကြတယ်လေ။မြမာတွေကနေလာပြီးတော့လူပုံမှာလာဖြစ်ကြတယ်မြမာတွေတော့မဟုတ်လူတွေဖြစ်တဲ့တည်းကသူတို့ရဲ့ကံတွေကလည်းဟိုဘက်ကဇန်နေနဲ့နေခဲ့ကြတဲ့အချိန်တွေကလည်းပါလာကြတဲ့အတွေ့သူတို့ရဲ့ကံစွမ်းကြောင့်သူတို့ရဲ့ကြောက်ရွံ့မှုတွေဖယ်ပြောက်တဲ့အနေနဲ့ရဲရင်မှုကိုဖြစ်စေတဲ့နေပထမဆုံးနေထွက်လာပြီတဲ့ရဲရင်မှုကိုဖြစ်စေတဲ့အတွက်အဲ့ဒီနေကိုသူရိယာလို့ခေါ်တယ်နေသည်နေအခါပဲထွက်မှာပေါ့ညနေနေဝင်သွားကြပြီဆိုရင်အမှောင်ပြန်ဖြစ်ပြန်ရောအမှောင်ဖြစ်တဲ့အခါကျတော့အော်နေမှာရှိတဲ့နေလိုမျိုးအလင်းရောင်တစ်ခုရှိရင်ကောင်းမှာပဲလို့အားလုံးကဝိုင်းပြီးတော့တောင့်တကြတယ်တဲ့သူတို့ရဲ့တောင့်တချက်အတိုင်းနော်တောင့်တချက်အတိုင်းစန္ဒအတိုင်းလာဆိုတာပေါ်လာတဲ့အတွေ့တောင့်တမှုစန္ဒအတိုင်းဖြစ်တဲ့အတွက်ကြောင့်စန္ဒကနေပြီးကာလရွေလျောလာတော့စာလုံးနဲ့စန္ဒဖြစ်ရာကနေမြန်မာမှုလည်းပြရောစန္ဒလာမင်းလို့ခေါ်တယ်နေမှာနေမင်းညမှာညမင်းငါမှာတော့မင်းမင်းရှိပါတယ်ဆိုရယ်ဟုတ်တယ်လားဒီဘာမေးဆိုတော့ကြပြားလေမောင်ပန်းမွေးကြပြားလေဟုတ်တယ်အဲ့ဒီကနေပြီးတော့နေရီလာတွေပေါ်လာရရတွေကျွန်တော်ကငငယ်တော့စောက်ဖတ်တဲ့သူတွေလေအဲကြောင့်ခုတော့ဒီဘာမေးဆိုတော့စာလည်းမဖတ်တော့အဲ့ဒါတွေသဘောကျတယ်ကျွန်တော်တို့ကတော့မစမ်းပါအောင်နော်အဲ့ဒီကနေပြီးတော့နေရီလာတွေနက်ခတ်တွေသမုတ်တရားတွေမြစ်တွေချောင်းတွေပေါ်လာရကနေမြေမှာလေအပေါ်ကပန္တုပထဝီအောက်ကတိလာပထဝီသူ့ရဲ့အောက်မှာကုဏကအေးခဲနေတဲ့ရေဒူကြီးသူ့ရဲ့အောက်မှာလေဒူကြီးအောက်မှာအနန္တာကာတဆိုပြီးတော့30ပုံတော့ရှိပြီတတဝါကလူပဲရှိသေးတယ်ပြစ်ဆန်တွေပါလိမ့်မရှိသေးဘူးပြိတ္တာသူရကယ်တွေငရဲတွေမပေါ်သေးဘူးလူတော့စီပြီအဲ့ဒီလူရဲ့အနေအထားကဘာစတွေ့နေပြီလဲဆိုတော့အကုသို့လောဘစဖြစ်နေဒါကြောင့်စိတ်ပိုင်းမှာလောဘမှုစိတ်ရှစ်ပါးစဟောတာဒါပဲတတဝါတွေစဖြစ်တဲ့အကုသို့ကဘာနဲ့စလဲလောဘနဲ့စတာတွေ့ပြီနော်အဲ့အဲ့ဒီအထဲမှာမြေစီတွေစတဲ့အထဲမှာရတ္တတနာနဲတဲ့သူရှိတယ်
Saro Sari, Loba Dimajire to a sin ladre. I am by our Domin the Sani, Dominetta, the Hago, Dedicata, Bandio, Abingariga, Loro, but a mazine, a dead dinner, Duria, Loba Ajiro, a similar, ho, a sin ladre, do name a lad, Gueva, Luma. Yadami, Mamma Gueva, you know, and he look Gueva, a chima, Latuga, Meladubo, Mana, ne, Mantejari, a chinga sabiro, easy Gueva, just say I know.Easy Guevari, easy Guevari Maturi, come who are she lam shiva. She read Twitter, easy Lodo Yara, Macaunobi, me. I mean, easy Niyama, me loas or Apolari. I mean, me loale, Malangeri, Luvere. You are ready. No, Kules Abuge, Buma, and the old Mary. I mean, me loal, the Casaja, Yore. Me loa Saja, then, or me loa, easy Yara, Malang Nitty, Lure. Me loa, Jaro.Melangeri, and I'll let Saja Diane Kamale, Ne Rabba than I nere do a sinla. Nyare do a Yoso, Arima Yosore dubo, Yulare do a Mamana Debiano, Nilwa Quaviano, Nilwa Leque, Ari Nilwa, a sexy mama, Quavare tre, Eriadi, Chore dedo, Shire tre, Noe John Lupinire, a trede, two, Noe Joe Lucori.And he knows Saja Diane. Saja Diane, Timale, Rat Loba Mere dua Sinla, Loba Adire dua Yoso, Lame dua Malare du Mana de, and a Matano, Yosora Yosora, Loba Adi, Obino, Mante, Shidanya Biagayo, or Mante or Nuejo Biagavi. Nizi Sarunga, Niloari Sarunga.The PV in it, Pama Pitam, to run Nunyan Edre, a Sachi Chessia, Pama Machine Edre, Dinijing him some. Susie Amshi, Ariane, Nuejuri, Piagwe, Dore Chima, Dore Caniale, Shiro, a comma pony, the Lisans are polari, the Lisan, the comma bones of a comma pong, and the Lisan, the imminent Nunyan, Dua, Dore Quatema, Tabiro, Taldomo, Dinayone, Tamin Jabi Dapshitwari.Timitabida, and he a him alone, a chosadi, a cho yada, a saint sadi, a saint yada, a man sadi, a man yada, bori. I eat the lead to me, sorry, a ching a sabu, sent a yada, jamma, if he did a dread, jinji, jing a sombo, ulang a lanjaunia, bola ya gani, biro, a yin drong up, yamaba wow, mayokin drong up, mayma picket boome, mayma wow, then it the dead duga.Three canja, Mayma Inga Polar. Yaja, Pike Bume, Yaja Bama, Piomwini, the Poku Jaro, Yaja Inga Pola Jaya Gani, Bido, Pawayo di Pola Jai. And you know, I will move who? Not Willem Wajawi, not Tintin, a little Pawayo di Polar Chima, the only day of Maturi. Matureka, Matura, the same thing to a tea in it. Oh, dear.Oh, the lady and your yara. The same thing, yene, the rose say tema, as you know, a bawari, my tongue get it, so. Mane naineka, me to move pujari. Luning guima, me to move pujaro. Jane duriga, Matejareka, Turo, Luning guima, Matian, so carry in a wine bout jari a kama, say guaya sure, Ayari sabiro, two down jari a tray, Aya di taune duri guela jari.Arichina sabiro, Mingala song ye, gay poutis, Aria Sara. Gave it down as at the wall, we know, a chase it or dovey. Now what, not the bama set, now what I said, I'm all no, now Jama Pian said, oh, hello, now the giant, so you did let Debbie, Dalila Natam, come on in Natam, you know, Jamaro Bate Mosuiness or that damn banya, Jandi, no? Okay, go love it, chase it, Babi. No, say like Bame.Mingla bao ne pi song jia ba si, go se ne pia jian ma chen na jia ba si, de si jian ma sua pin, duro gao de ya miya sa de zhe bu, gua du a du, jin jian nan jia ba si.